Namo Tathā Bhagavato Arahato Dhammaṃ Saṅghaṃ Buddhassa. Namo Tathā Bhagavato Arahato Dhammaṃ Saṅghaṃ Buddhassa. Namo Tathā Bhagavato Arahato Dhammaṃ Saṅghaṃ Buddhassa. Kini thabara nyinchan yidu kona bhaim phit thar no anabana ma upadana du sui kaung sen dak ma sunwe la aku yogam thaman yak thar yogam thaman bhai khone ya ajin chu shu pon le u zin pyo pya la da di ma ten pe ni de atai me di ma ro yogi ri yogam thaman yak pi so yin no thuru ai yogam thaman sao le ri ne ne we pe thar de thuru ara ma jet sia sia ji Jeppo, no, or Birama Demidaru, the Apio Lion, the Bob. Those are Kuma, they ain't shoot, Debonsanet, Ware to the Jarro Drun, and a Yodin and near the boat of our Wario. The are through Emma, Shenlanger Lady, Pasia, she a fat, just as she a jet loaded. Bivisuma Dwar. Bivisuma, let we shoot a little lower, no? Alajamu, Pariaga. Mepo Niban, Yajin, Jizado, a top band, so near Mali. Bria then have ease. Bria got lagapim law. They get led to a chimney, so draw Miane. Rodima, our Bria tengere, Poguri, Yandori, Sialiri, Lutene, Wane, Delopoguri, Madame Ura Poguri. Oh, the Matabaima, Jenna Chino. Tujen tu me bo, ala, aumiana ma aumiana duwe, take parami alios, miana ne, nira kwaya kwam. So that they were the Navan Yau Bisanti, Yokin and Shure Kajaro, Priyati the Maria, for miane. Who then, Yokam Tangu then be like there. Yokam Tangu then be like there, Kajaro, di Yokam Tangu, my Priya who a bit of Maruba, take me then, boo boo, so you know, but they shall not lay on Paya, Puya, Shempia, or no. Bibis and let we shoo bees and throw out my yokum time on the la one yellow janja. Those are Priya di Tamara, Priya Akong and Kongalu, Napalon net to a bee, the yokum time and they jay moto. Hola. Ota Kaga Zimbiogera, eh, ballet. He Panda Yaldomlu, Yaldomlu, and Miyana moves, but get an of Panda name, Yajo Kella, no? To a quad toko yajan lo that long ya. Uma. Hola, go at Tilau, eh? Ava di lau, where Taina is, eh? A banana in the good omnibule, banana in the kuyai. Ava di lara tainava get to a pemjava, allow it to Amakan. Hola. Eh, the Daremo to a Ture Bobima Bobi Miene di lau, Logenes, and get Shepatilla, Shepatilla, Epsiniano, Amasiali, Ponida Lojaro. Hola, as in Dila Palle, eh, Dila Miai Tainuya, that was Mienjana. Mantu Panda net to a yawla villa. Ah, did the la long air of Machina Boo, so you might come down to Koo, the Mata, come down to Koo, Atto like Fiago Noro web pivoty, and Navana come down to web pivot, Atto like Atto like be so and get me and Dobby, delighted me and Dobby, hola, Atto like be so. Together, Omi and Dobby, Maomi and Devus and on to a draw county, you know, the Bawana good way, Yanivy. Together, Omi and Dobby say, ah, now Panda and Koo Yagami, hola. Poet Kuya, the blue. Hey, Malabeke, how are us Primazan Yades, which has a Primazan and Miapena Dudias and Doyan had that Panda into Kuyakana. Daddy has and Stoda and Air Navy and not the child. A tiny body to Avala, the Mavashi Balungyam, that Panda Navy. And I use Joladora, go who took Duani Luda, who to get Tason Bandam Yaku Luda, no? Tason Bandans were Arabala, Yanda Pimau, Kadangarania, Napara, Eta Taya, Miaso Yaro. Andra Wadana, not a basic than did it. Andra Wadana, a rather poor Miamuchin. Jarema, Yamani, Ness, which means of Yaro, Titology, to get away that Miriola. Niadro Miamma, Nagami, to a Toda Patti Bawa Matina, Toda Van Lowly Yaudane, Narapana Yaupi, Supima Yamni, Jane, Tao, Ara, Toda Van Pieta, and a Yanni line, and to Andra Wadana, and yes, of your to the very message in you. Hola, Dua, the Garagan Pia. At the Garagan Pian level, the Garagan Lana Yamni, no Dua, Nagan Pian, Ato, and Nagan Chippies on level to message in you, Yanda Pian Ato. Yanda Chippies on that to get Panda and Little Girl. Hello, Panda Yopuro, that Trollo, no, do though, takes home Panda, Gura,
ไอ้จ๋าเนี่ยมาတော့ปั้นไหนเนี่ยอายุจ่อဖြတ်လာပြီအဲ့လိုปั้นไหนကိုတုံတုံဘုတ်ကိုရောက်နိုင်လို့ရောက်ပါဘူးလောကယူကြီးကြီးပေါ့ငါးပါးတိလာထိနိုင်တဲ့ပုဂ္ဂိုလ်အရှိလာအကိုကထိနိုင်ပြီဆိုရင်မပန်းတိုင်သူတို့တက်တာနေဟုတ်လားအဲအထုတ်နိုင်တဲ့ပုဂ္ဂိုလ်ရှာကြီးပါဦးတိလာကိုထိနိုင်ကြတယ်တကယ်အထုတ်နိုင်တဲ့ပုဂ္ဂိုလ်ရှာကြီးပါဦးအဲ့ဒါမှကိုကအထုတ်နိုင်တယ်အထုတ်
ဟုတ်လားယုတ်ကမ္မထရောက်သွားပြီအဲအဲဒါကြီးဒီလိုအထောက်ရတယ်ဆိုတာဒါတသိမိတသိအဲဟောသွားတာခရာကျွေးထရိနင်းအနုပုပ္ပကတိခအနုပုပ္ပကရိယာအနုပုပ္ပပฏิပဒါဆိုတာဒါပြောတာတသိမိတသိတသိမိတသိအရောက်သွားတာပဲနောက်ဆုံးအဲဒါပေမဲ့ကိုကြော်ဖြတ်လာတဲ့ဟာဒီပန်းနိုင်မို့ဘူးလို့တော့မအောင်မင်းနဲ့တောင်းတောင်းပုဂ္ဂိုလ်တွေဒီနေရာကိုမရောက်ကြဘူးเนาะအဲ့တော့ယုတ်ကမ္မထရှုပွားနည်းယုတ်ကမ္မ
Kalau kanjung pi de yuk dia bo, tu yuk kelak ni ne pi dah. Su awe korap bo, no su awe le ni ne yuk kelak mau liri deh ma. Nezon syukur sudah. Yuk kelak dia, seno seno dia suka tengsi lai dia kacaro. Daji leba u sabi ma, suka tengsi lo ya lah deh, ti lah deh bo. Ayat tabu tanya so arah jor. Ara daji leba, yukala di dah masih ada daji leba gu, shubat ini si naik miswen di daji leba gu, mibi macam ni dek, ubah dah yau di ulah, desain video desain tengsi itu alai dah, unia semasa nu kamera yau di, kanjung pi dah yau di, aku ni bapa itu alai, ngai pi alai do, seku dua rama, seku datuk kala subi ma, ala, seku batara lain, seku miao si dek yukala sura yukala amuzari le si dek, dan temurai si aromo puno, zenua nezum temur laut dia aduan. Alu saya sudah tegak keladi, saya sih mak mian aji bepo. Tuh ada kulau tu ye, orang dulu pi dah so, kau ti dah bilang lop tak. Tengah tengah lor siwar. Biro kaya dah tegak kelak, kaya betara, kaya cida le, saya pun mian sih dia yuk kelak, so bima namio. Nah bawa dah tegak kelak, namio demi so yang edi bawa yuk le, saya pun mian sih dia yuk kelak, namio dah so yang berita bawa dah tegak kelak, berita bawa yuk le, saya pun mian sih dia yuk kelak, so tungsi. Now, Sweden noga kelapa telai, hola. Sweden ni yang kau kumiau sih dia yukelapa. Era wa telai deh, so yang yukelap C amusa ga lemu, yuk amusa ga tungzen ne kumiu, so yang masyulah, dah mesti. Oh nama arok, saya sudah tegak kelap, saya dah dah tegak kelap lela. Era lebe yukelap amusa ga lemu. Yuk bawa ngah dong zainnya kumiu, ada kemasai uti, kanjung cete uti, ada belu sure, sudah biola bi, cincu bu, no? Yang kana datang kelak, rau lelai, kana dorama bu, no? Seku datang kelak sa, kana datang kelak lelai, tu lebe yuk kelak si miu sa ga lemiu, yuk bawa ngah dong zainnya kumiu, ada kemasai uti. Nau singwa datang kelak, singwa dorama jaro. Singwa datang ke kelaku, seku datang ke kelana lelai ko. Rasuye, kamazayu ka kelak si lazy, amu yuk bau ngatong zene ku mu. Kaya dua rama jaro, kaya datang ke kelak sudah cire yuk kelak cire. Biro bawa datang ke kelana sibidan ka kelak, to kamazay kelak tongsi. Yuk mu sa belau pi mulen zene ku mu, kamazay kelak pon, no kamazay. Yau paham nasehnya, kumiu em. Biar menurut haralu korai hati ya, halan. Nalau aimagaro, tuale kaya datang ke kelas ide, bawa datang ke kelas ide. Biro hati ya datang ke kelas, hati ya wotule, saya kumiu sih ide yau kelas. Biar sih udah noga kelas, tuale berkemasa kelas. Si bau lazy sih ide, yau miu saga, kemasa kemasa yau miu saga. Tongzen ne kumiu sih de, soiwa ke cawthana cawthara masih de, kamzau di bersurau cincok bima, piopia lai de, tuh yogi de ti dua jabi, ke naudaka, bahari sesuku candirong suro, sejaza kala sejam pete yukala, uduza kala udu jam pete yukala ne haraja kala haraja haraja jam pete yukala, so bima, erai suku, lu di de,
အဲ့ဒါတွေရှုပြီးသွားရင်တော့ယုတ်အမျိုးစားတွေအကုန်လုံးအဲ28မျိုးလုံးလည်းပြီးသွားမယ်ပြီးရင်ဘေယုကဘာကြောင့်ဖြစ်တယ်ဆိုတော့ယောဂီပုဂ္ဂိုလ်ကတည်သွားမယ်အဲ့ဒါဟုတော့အပြည့်အမှန်သင်တဲ့အချိန်မှာယုတ်ဘယ်နှမျိုးရှိတယ်ဘေယုတွေမာဘုလို့ခေါ်တယ်ဘေယုတွေတော့ဥပါဒါယုတ်အဲ့ဒါမှလည်းသူရဲ့နာမည်အလိုက်ခွဲခြားလိုက်တာနေရာမဟုတ်ဘူးဟုတ်လားအဲအားလုံးပေါင်းလိုက်ယုတ်အမျိ
ဒီလိုရှုတဲ့ပုံကိုဘယ်လိုရှုရမလဲဆိုတော့ဥစဉ်ပြောပြတယ်တလက်တွေ့လက်တလွဲရှုနေကြတာဥစဉ်တို့လက်လွဲတင်ပေးနေရတာယောဂီတို့ဒီမှာเนาะပြီးတော့ပြီးသွားပြီဆိုရင်ဘေယုကဘာကြောင့်ဖြစ်တယ်ဆိုတော့လည်းပဲတည်သွားတယ်ပေါ့ဒါဆိုရင်ရူပပရိစ္ဆေဒညာယုတ်ကိုခွဲခြားစိတ်ဖြာပြီးတည်တဲ့ညာရသွားတယ်ပေါ့ခဲအဲ့တော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကလစိတ္တဇကလတွေကိုဘယ်လိုရှုမလ
စ်မျိုးပဲရှိတယ်။ကဲလက်တွေ့ရှုပုံကိုပြောမယ်ဆိုရင်အဲထုံးစံအတိုင်းပဲကိုရရှိထားတဲ့တမာတိကိုမအနာပနာစရုဒ္ဒဇံတိအထုတ်ပြီးပြီဆိုရင်အနာပနာစရုဒ္ဒဇံတိထိုင်တိုင်းထိုင်ထူထောင်လိုက်မှ9မိနစ်ဝန်းကျင်လောက်လိုအပ်လဲလိုအပ်တဲ့လောက်ပေါ့နော်။ပြီးပြီဆိုရင်အဲ့တမာတိကိုအခြေခံပြီးမှဓကမ္မတန်ရှုလိုက်ခန္ဓာကိုယ်ဓာတ်ကြီးလေးပါးဆက်လိုက်မာယုပူထက်လောက်ကိုအာယုပြီးမှဘဒူဝိဒ္ဓအဘောဓတေဇောဓဝါယောဓဆိုဒီလိုရှုအဲ့လိုရှုလိုက်ရမကြခင်အတွင်းမှာယုတ်ကလမှုနေဖြစ်သွားမယ်ပေါ့ဒီချိန်မှာယောဂီဘုရားလွယ်သွားပြီဟိုလုံးကတော့ဖြူချင်းစုလာတာအခုကအချိန်တို့အတွင်းမှာရသွားပြီနော်အဲ့ကလမှုနေဖြစ်သွားပြီဆိုရင်အဲ့ဘဝမနောကြည်ကိုလည်းဒီအချိန်မှာကြည်တတ်နေပြီဝေမနောကြည်ဆိုတာအဲ့စိတ်တွေမှီပြီးဖြစ်တဲ့ပေါ့နော်အဲဟာတရားဝတ္ထုဟာတရားဝတ္ထုယုတ်မှာမိပြီးမှဖြစ်တဲ့အကြည်ဓာတ်တစ်မျိုးဒါကတော့နံအကြည်ဓာတ်လို့ခေါ်တာပေါ့နော်ဘဝင်မနောအကြည်ဓာတ်ဆိုပြီးအဲ့မှာကစိတ်တွေမိပြီးဖြစ်တာဆိုအဲ့ဒီမှာဘဝင်မနောအကြည်ကိုလှမ်းပြီးမှအာယုံကြည်လိုက်အာယုံယူပြီးတဲ့အခါကျရင်ဒီမှာလက်ကလေးတစ်ချောင်းကိုကဲကွေးလိုက်ဆန့်လိုက်လှုပ်ကြည့်ပါလားလှုပ်ကြည့်ရင်အဲ့ဒီမှာကွေးကျင်ဆန့်ကျင်တဲ့စိတ်လေးကိုမြင်လိမ့်မယ်ဟုတ်လားကွေးကျင်ဆန့်ကျင်တဲ့စိတ်လေးကြောင့်ကွေးတာဆန့်တာလှုပ်တာအဲ့တော့အဲ့ဒီမှာစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတ်တွေအဲ့အချိန်ကျရင်တဖွာဖွာဖြစ်သွားတာမြင်လိမ့်မယ်ဟုတ်လားအဲတခြားအလုံးဒီကနေပြီးမှအေးလက်ညိုးအထိပေါ့နော်တခြားအလုံးတဖွာဖွာဖြစ်သွားတာရုပ်တွေတဖွာဖွာဖြစ်သွားတာကိုမြင်လိုက်မယ်ယုတ်ကလတ်အမှုဓာတ်တွေဟာစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတ်တွေပဲဒါထင်ရှားအောင်ပြောပြတာဟောစိတ်ကြောင့်ဖြစ်တယ်ဆိုဒါချင်းသွားခြင်းလို့သွားလိုက်ပြီဆိုရင်အဲ့မှာစိတ်တဆကလတ်တွေအကုန်ဖြစ်သွားတာဘယ်လိုခဏကိုအနှံ့ပြမှရှိဟုတ်လားတရားဟုတ်ကိုလန့်ခေါ်ကြည့်ပါလားဒါလည်းစိတ်တဆကလတ်ပဲဘယ်စိတ်နဲ့ခေါ်ခြင်းလို့လန့်ခေါ်လိုက်လှုပ်ရှားလိုက်ပြီစိတ်ကြောင့်မို့လှုပ်ရှားလာပြီဆိုရင်ဒါစိတ်တဆကလတ်ရုပ်တွေထင်ရှားရှားပေါ်ပေါ်လွန်လွန်ဖြစ်လာအဲ့ဒါဆိုရင်သိပြီဆိုရင်အဲ့ဒီစိတ်တစ္ဆကလတ်ကဘယ်မှာရှိတော့ဆိုတော့ခန္ဓာကိုယ်အနှံ့ပြားမှာရှိတယ်။ဦးဇင်းတို့ရှုနေတဲ့အတိုင်းပြောမယ်ဆိုရင်6ဌာနလုံး6ဌာနလုံးမှာရှိတယ်နော်။အဲ့တော့ကမျက်စိကိုလှမ်းအာယုံယူလိုက်အဲ့အချိန်ကျရင်မျက်စိကတော့မှိတ်ထားတာနော်။ကိုကစိတ်နဲ့ပဲရှုနေတာဝိပဿနာစိတ်နဲ့ဟုတ်လားဝိပဿနာမနောဒရိကဇောဝိတိတွေနဲ့ရှုနေတာ။အဲ့တော့မျက်စိကိုလှမ်းအာယုံယူလိုက်ရင်လည်းအဲ့မျက်စိမှာကလတ်မှုတွေတဖော်ဖော်ဖြစ်နေလိမ့်မယ်။မထင်ရှားဘူးဆိုရင်ကံမြေလုံးကိုလှုပ်ကြည့်ပါလား။လှုပ်လိုက်ရင်ဘာဖြစ်တော့လဲစိတ်ကြောင့်လှုပ်တာပဲ။အဲ့ဒါဆိုရင်စိတ်တစားကလတ်တွေအမှတဖွာဖြစ်တာကိုယောဂီပုဂ္ဂိုလ်ညာနဲ့မြင်လိမ့်မယ်အဲ့ဒါတွေကပတ္တရယုတ်မပါတဲ့အတွက်မကြည့်တဲ့ယုတ်ကလတ်တွေအဲ့တော့ယုတ်ကလတ်တစ်ခုလောက်ကိုလှမ်းပြီးအာယုံယူကြည့်လိုက်ဟိုးတော့ငါဓာတ်ကြီးလေးပါးရှူရတဲ့ကိုကရှူတတ်နေလှမ်းအာယုံယူလိုက်ထိုးဆိုင်လိုက်ပြီးရင်အဲ့ဒါမှရှိတဲ့မာယုပူထောက်ကိုအာယုံပြီးမှဘထဝီအာဘောဒေဇောဝါယောပြီးပြီဆိုရင်ခဲဆက်ပြီးမှရှူသွားအဲ့ယုတ်ကလတ်ထဲမှာလာဝန္နကန္တရဒဩဇာဟုတ်လားအလဲပထဝီအာဘောတေဇောဝါယောအစင်းအနတ်အယတာဩဇာဆိုပြီးမှဒီလိုရှုရတာအဲ့တော့အဲ့ထဲမှာယုတ်ကလအဲ့ယုတ်ကလတိုင်းထဲမှာဘာရှိမလဲယုတ်သဘောတရား၈မျိုးရှိမယ်အဲ့ဒါကိုအောက်ဝိနေဘောကို၈မျိုးလို့ခေါ်တယ်ခွဲခြားလို့မရဘူးယုတ်ကလကဘယ်လောက်ပဲသေးငယ်ပါစေအဲ့ဒီထဲမှာအဲ့သဘောတရားရှင်မျိုးကတော့အ ਨੇ ဆုံးရှိတယ်အဲ့တော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကလတိုင်းမှာအဲ့ဒီရှင်မျိုးရှိတယ်ကဲအဲ့ရှုပြီးတာနဲ့အဲ့ဟာအကုန်လုံးပျောက်သွားမှာပဲဟုတ်လားနေရာကိုမရှိဘူးသူပရမတ်ရဲ့တဘောကအဲ့ဘာလဲ၃ညတွေဖြစ်ဖြစ်သွားတာပေါ့နော်၃ညတွေဖြစ်ဖြစ်သွားတာဒါပေမဲ့အဲ့ဒါကိုသိဖို့အတွက်ကြတော့ဒီလိုစနစ်တကျလာမှသိတာစနစ်တကျမရှိဘဲနဲ့တော့ဒီလိုတန်းရှုလို့တော့မရနိုင်ဘူးဟောဟုတ်လားတချို့ဆိုရင်ဘာယုံနှဲစကားတွေများပြောနေတယ်လားမဖြစ်နိုင်တာတွေလို့တောင်းထင်ရတယ်နော်သို့တော်လည်းကိုကဘယ်အဆလာလဲသီလသမာဓိပညာဆိုဖြူးဖြူးနဲ့သူကရှုလာရှုလာတော့ဒီမှာကျတော့လွယ်သွားပြီလေဟုတ်လားပန်းတိုင်နေတစ်ခုတစ်ခုဖြတ်လာတဲ့အခါကျတော့နောက်ပန်းတိုင်ကလွယ်မသွားဘူးလားလွယ်သွားတယ်
โอ้อสไปหารี่มาဖြတ်သွေးပဲနဲ့ဒီနေရာောက်တန်းသွားလို့တော့မရသေးဘူးเนาะဒီအချိန်ကျတော့အဲ့မှာယုတ်ကလတ်ကိုရှူလိုက်ပြီဆိုရင်ရှူလို့တန်းဆိုင်လို့ရတယ်စိုက်ပြီးတာနဲ့ကိုကအိမ်မာတဲ့သဘောလေးကြည့်တာပထူပဲပြီးတော့ယူစီးတဲ့သဘောလေးကြည့်တာဟာလဲအာဘောပဲပူတဲ့သဘောလေးကြည့်တာဟာဒီဇောပဲဒီလိုလေးကြည့်ပြီးမှရှူရှူသွားတာเนาะရှူသွားပြီးရာနဲ့ဒီပုတ်ဒီယုတ်သဘောလေးတွေတကယ်တော့ပျောက်
shulu yare. Hello, question say you be shoe like Ella to walk out of his and now you're glad to go. I be my a lube the body I shame you should be all to we a good or do a lacana that the best should be. No, now Banja and Yogi Boko Juanjan line or lacana is to come you net to a label lab my shoe on. Dale the Kajido Moto Kajido Moto, the same with the same shoe near a pet dead way. Yogi Boko, they my beans alum gone over. Hola. ပြင်းစရာလည်းမကောင်းဘူးကွာဗာလဲတရားလို့ခြင်းနဲ့စိတ်ထားရှိနေပြီဆိုတော့လေ့လာတယ်လေ့လာပြီးရင်လက်တွေ့ရှုလိုက်တဲ့ဒီလိုပုံစံနဲ့သွားတာပဲကိုယ်ကြိုတင်လေ့လာပြီးသားဆိုရင်လည်းတိတ်အခက်ကြီးမဟုတ်တော့ဘူးဒါအဲဒီလိုရှုရတယ်ဆိုတော့ပြောလိုက်ရင်သူတို့အဲ့ဒါကိုတင်ထားတဲ့ပရိယတ်နဲ့ပေါင်းပြီးအဲ့ဒါရှုရုံပဲเนาะအဲအဲ့ဒါအဲ့လိုရှုလိုက်ရင်ကဲစေတစာကလကူလည်းဒီမှာကဲအနည
ကဲပြီးပြီဒါတထိုင်အတွင်းနဲ့လည်းပြီးနိုင်တဲ့ဟာတွေဒါတွေကဘာမှသိမကြတော့ဘူးเนาะကဲနာအတွင်းကိုအာယံယူလိုက်အဲ့အချိန်မှာလည်းပဲနာအတွင်းမှာလည်းပဲစီတစာယုတ်ကလတ်တွေရှိတယ်တောတာထွားတာเนาะအတွင်းထဲကိုအာယံယူလိုက်ကလအမုံတွေတွေ့မယ်အဲ့မကြည့်တဲ့ယုတ်ကလတ်တခုကိုအာယံယူပြီးမှအဲ့ရှင်မျိုးကိုသူ့ရဲ့တက်ဆိုင်ရံသဘောလေးတွေအာယံယူပြီးရှုပွားသုံးသပ်ပြီးတော့ကဲအဲ့ပုံစံအတိုင်
ပြီးရင်ခန္ဓာဓာတ်နှာခေါင်းအတွင်းကိုလှအယူလိုက်အဲ့ချိန်ကျရင်လဲစိတ္တဇကလတ်ကလတ်တွေတဖွာဖွာဖြစ်နေအောင်တွေးလိုက်မယ်ဉာဏ်နဲ့မြင်လိုက်မယ်ပေါ့အဲ့တော့မကြည့်ရဲယုတ်ကလတ်လေးတခုအာယုပြီးမှယုတ်တော်တရားရှင်မျိုးကိုရှုပြီးတော့ခဲအဲ့ဒါလည်းပဲ၄-၅ချိန်လောက်ရှုပြီးရင်ရှာကိုလှအယူလိုက်အဲ့ချိန်ကျရင်ကလတ်မုန်နေပဲတွေးနေတော့မယ်ဘာလို့လဲကိုယ်စတဲ့နဲ့ ကြည်လေးပါရှုထားပြီလားเนาะကြည်လေးပါရှုမှတင်နေတယ်တခါရှုထားလိုက်လို့အကုန်လုံးဒီကလမုန်နေမြင်နေပြီရှုလို့ရနေပြီဆိုရင်တထိုင်လုံးရှုနေလို့ရတယ်ဘာမှမဖြစ်ဘူးနှစ်နာရီသုံးနာရီလည်းဘာမှမဖြစ်ဘူးဒီတိုင်းပဲเนาะတကယ်လို့တမာတိကြသွားလို့ကိုကသိအဲ့ရုပ်တွေကိုရှုလို့သိမထင်ရှားတော့ပါဘူးရှုလို့သိမကောင်းတော့ပါဘူးဆိုရင်တမာတိပြန်ထူထောင်လိုက်ထူထောင်ပြီးတဲ့အခါကျရင် ခန္ဓာကိုယ်ဘယ်နာမဆိုပေါ့ခန္ဓာကိုယ်တဏှာမှာလှအယုံယူကြည့်လိုက်အဲ့ဒီမှာလည်းပဲကလမုန်တွေပဲတွေ့နေတော့မကြည့်တဲ့ယုတ်ကလတခုကိုလှအယုံယူပြီးတဲ့အခါကျမှဒါစိတ္တဇကလပေါ့နော်စိတ်ကြောင့်ဖြစ်တဲ့ယုတ်ကလကိုအယုံယူပြီးမှအဲ့ဒီသဘောတရားရှင်မျိုးကိုရှုပြီးတော့အဲ့ဒါ၄-၅ချိန်လောက်နေဆိုပြီးရင်နှလုံးအိမ်ကိုလှအယုံယူလိုက်အဲ့မှာလည်းယုတ်ကလမုန်တွေတွေ့မယ်မကြည့်တဲ့ယ
lat de ko shu kwa tong tat mu pi twa bi aung myin twa bi ke at the time twen aung pi nai ne ha de hla at the time twen pi nai ne no ta khu aung myin twa ya ban nai ta khu yok twa ya kam sa yut de shu pi twa bi no citizen yut de 6 thana ma chi de citizen yut de lo be yogi pugu wa nyan ne myin aung shu kwa tong tat tat twa bi no aku hla ke pi bi sa na ta khu ba phit mleh uduza yut kalat ko set shu ya ma uduza yut kalat ja ro Kamaza said there's a Uduza Araza, so the Elu Yokla Lemure Machida Tezo, the Uduza Yolokor, no? Uduza Yolokor. A Yogi Boguga, who saw buying up yoga at the Lubo. A sa a nova room, my sheet, a sa decota dago, la ayo yujila, and my Yokla Moni to me. Dariha Uduza detective. So a sa like the Sahara, no? A Uduza detective, Uduzam Pete Yokla TV. အဲ့တော့အဲ့ကလအမုံတွေကိုတခွဲကြည့်မယ်ဆိုရင်ခုနကတည်းရှင်မျိုးပဲတွေ့မှာဒါဥရုဇာတက်တက်ကိုပြောတာအစာတက်လဲအလိုပဲအစာဟောင်းလဲထို့အတူပဲနော်အဲကျင်ငယ်လဲထို့အတူပဲကျင်ငယ်တို့ဘာလို့အာယုံကြီးသူကဥရုဇာယုတ်တက်တက်ဆိုတော့ဒီနေရာမှာကတော့ဥရုဇာယုတ်ကိုရှုတော့မယ်ဆိုရင်သူကကမ္မဇယုတ်ထဲမှာရှိတဲ့ဥရုဇာယုတ်ကိုစာယူမှရှုမယ်ကမ္မဇယုတ်ကို
ဟုတ်ပြီပုဂ္ဂိုလ်မှတ်မိသေးလားခဏနေမှဇာပြမယ်အခုကနည်းနည်းလေးရှင်းပြလိုက်အောင်ဟုတ်လားဥကြီးချိန်လို့နည်းနည်းအိတ်ချင်ပြီဆိုတဲ့အခါကျမှဇာပြဟုတ်လားအခုတော့မိတ်ချင်သေးဘူးမလားမိတ်ချင်သေးပါဗျာအဲဟုတ်ပြီမိတ်ချင်သေးဘူးဆိုရင်တော့နည်းနည်းပြောလိုက်မယ်ဒီတဲ့နော်နည်းနည်းပြောလိုက်အောင်ဒီရုပ်တင်တာနေကဦးဇင်းတို့ဟိုးတော့ငါဆရာတို့ပြန်နိုင်တော့တခါအိတ်ငိုက်ပြောလားအဲ့လိုပ
င်တစ်ဆင့်ဘယ်မှာမှမလွယ်ဘူးဒါတွေသိနိုင်ဖို့ဒါတွေသိနိုင်ဖို့ဆိုရလဲเนาะအဲ့တော့ဟာဒါတွေတစ်ဆင့်တစ်ဆင့်ရှုနေတာဒီချိန်မှာတိတ်အခက်ကြီးလည်းမဟုတ်တော့ဘူးကိုကစာတင်လိုက်ဟောစာဒီလိုပြောတာပဲဆိုပြီးမှလက်တွေ့ရှုလိုက်ဒီပုံစံနဲ့တော့တော့တစ်ဆင့်တစ်ဆင့်လာတာဘယ်လောက်ထိကောင်းတယ်လဲဟိုအစပိုင်းနာအာနာပါနာသာအောင်မြင်ပါစေဟိုနိဗ္ဗာန်ရောက်ပြီဒီတစ်ဆင့်တစ်ဆင့်ပဲဟုတ်လားအဲ့လိုဆိုတာအဲတစ်ဆင့်တစ်ဆင့်အဲ့ဒါဆိုရင်ဦးဇင်းတို့ဥဒ္ဒဇယုတ်ရှုပုံကအဲ့ကမ္မဇယုတ်တခုကိုဒီမှာစေကုတ္တကကလလေးရှိတယ်စေကုတ္တကကလလေးနောက်တစ်ချိန်မှထိုင်မယ်ဆိုရင်လည်းသူ့ရဲ့ procedure ကတော့အတူပဲเนาะအဲတမာတိကိုရထားတဲ့တမာတိကိုထူထောင်ကိုကဟိုအနာပါနာလို့ဇန်တမာတိတွေဒီရအောင်အမထုတ်လာအောင်ဆိုရင်ဓက္ကမထံကိုစရှုတမာတိထူထောင်ပြီးမှဓက္ကမထံရှုတမာတိရထားတဲ့ပုဂ္ဂိုလ်မဟုတ်ဘူးဟိုအနာပါနာတွေအမထုတ်ခဲ့ပဲနဲ့ဓက္ကမထံစအထုတ်တဲ့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်ဖြစ်မယ်ဆိုရင်လည်းဓက္ကမထံစရှုပေါ့နော်ဓကမတန်စာရှုမကြခင်အတွင်းမှာကလမုံနေဖြစ်ပြီဆိုရင်ကဲစေကုတ္တကကလကိုပြန်ထပ်ရှုလိုက်မျက်စိမှာလအယုံလိုက်ကြည်ရရုပ်ကလလေးပြီးရင်သူ့ရဲ့သက်ဆိုင်တဲ့ဘောလေးကိုအယုံပြီးမှပထဝီအာဘောတေဇောဝါယောဟုတ်လားအစင်အနတ်အရတာဩဇာဆိုပြီးမှဒီလိုလေးရှုကြည့်ရှင်းမျိုးပြီးရင်ဇီဝိတရုပ်ရဲ့အသက်ရှင်တာမှုတဘောကလတူရုပ်တဘောတရားတွေကိုဆောင်ရှောင်းနေတဲ့သဘောလေးကိုလှန့်အယုံပြီးရှုဇီဝိတပြီးရင်စက်ခုအကြည်ဓာကြည်တဲ့သဘောလေးကိုလှန့်အယုံပြီးရှုကြည့်အဲ့ဒါဆိုရင်ဆယ်မျိုးခွဲချမ်းစိတ်ပြပြီးရှုလို့ရသွားတယ်အဲ့လိုရှုပြီးတဲ့အခါကျရင်အဲဒီမှာတေဇောလေးရှိတယ်အဲ့ယုတ်ကလထဲမှာအဲ့တေဇောလေးကိုဥတုလို့ခေါ်တာပဲဟုတ်လားအဲ့တေဇောလေးကိုဥတုလို့ခေါ်တာပဲပထဝီအာဘောတေဇောဆိုတော့အဲ့မှာတေဇောလေးရှိတယ်အဲ့တေဇောကိုဥတုလို့ခေါ်တာအဲ့ဒီဥဒုကကမ္မဇယုတ်ကလတ်ထဲမှာရှိတဲ့ဥဒုဖြစ်တဲ့အတွက်သူ့ကိုကမ္မဇဥဒုကံကြောင်းဖြစ်တဲ့ဥဒုဇယုတ်လို့ခေါ်တယ်။အဲ့ဒီတေဇောလေးမှာလည်းဘာရှိတော့ဥပတ္တိပင်ဆိုပြီးခဏငယ်၃မျိုးရှိတယ်။အဲ့ဒီခဏငယ်၃မျိုးမှာထီဆိုတဲ့တီတဲ့အခိုက်ကိုရောက်တဲ့အခါမှာသူတို့ကအားရှိတယ်။အားရှိတဲ့အတွက်နောက်ယုတ်ကလတ်တဲ့ကိုဖြစ်စေတယ်။ဒါဥစဉ်တို့ဒါဒီစာရိယရှင်းပြထားလို့သိရတာလက်တွေ့ရှုရတာဒီပါဠိတော်အထက်ကရတိကာတွေကိုတကယ်ရေးခဲ့တဲ့ပုဂ္ဂိုလ်တကယ်မှတ်တမ်းတင်ခဲ့တဲ့ပုဂ္ဂိုလ်တွေကလည်းတကယ်ရဟန္တာပုဂ္ဂိုလ်တွေဟုတ်လားဒါကြောင့်မို့သူတို့ရဲ့မှတ်တမ်းအတိုင်းဥစဉ်တို့ကလေ့လာပြီးမှရှုဒီလိုလောက်ကြတာအဲ့လိုဒါမှတ်တမ်းတင်မထားဘူးဆိုရင်နောက်လူတွေမလွယ်တော့မလွယ်တော့ဟုတ်လားဘုရင်ကတော့ဖះခေါ်လိုက်တဲ့အဲနားလည်းသဘောပေါက်သွားတဲ့ပုဂ္ဂိုလ်တွေတော့အများကြီးရှိတယ်ဗျာလေဖះနဲ့တွေ့တယ်ဆိုတော့ ਨੇ သူတို့ကတကယ်ပါရမီကကောင်းခဲ့ပြီသားရှေ့ကတကယ်အထုတ်ပြီသားဒါတွေကဒီလောက်ပြောလိုက်ရင်လုံလောက်သွားတယ်ဟောနောက်ကြတော့အဲ့မှာအထက်ကရာတွေပါရီကရှင်းပြတာနောက်လူတွေကြတော့အလောက်နဲ့မလုံလောက်ဘူးပါရမီအလောက်အမကောင်းသေးတဲ့ပုဂ္ဂိုလ်တွေကြတော့အလောက်နဲ့မလုံလောက်ဘူးဒါကြောင့်မို့အထက်ကရာဆိုတဲ့ရှင်းလင်းချက်တွေပေါ်လာနော်ရှင်းလင်းချက်တွေပေါ်လာဆိုတော့နောက်မှပေါ်လာတော့မဟုတ်ဘူးဒါဖះရှင်လက်တက်တဲ့နဲ့ဖះကတော့ခြုံပြီးမှဟောလိုက်တယ်တချို့သဘောပေါက်သွားပြီသဘောမပေါက်သေးတဲ့ပုဂ္ဂိုလ်တွေကမရှင်အနန္တာတို့လိုရှင်သာရိပုတ္တရာတို့ရှင်မောကလန်တို့လိုဒီလိုပုံကိုယ်တွေချင့်ကပ်ပြီးမှမြတ်စွာဘုရားပထဝီဓာတ်အာဘောဓာတ်တေဇောဓာတ်လို့ခေါ်လိုက်တယ်အဲ့ဒါဘာလဲစသဖြင့်ဟောပြီဆိုရင်သူတို့ကအသေးစိတ်ပြန်ရှင်းပြအဲ့လိုရှင်းပြချက်ရှင်းလင်းချက်တွေကိုပကိဏကဒေသနာလို့မြတ်စွာဘုရားရှင်လက်ထက်ကခေါ်တယ်နောက်ပိုင်းတော့အဲ့ဒါကိုမဟာအထက်ကတာအထက်ကတာဆိုပြီးမှဒီလိုသုံးတာအခုအထက်ကတာဆိုတာအဲ့ဒါတွေပဲအဲ့ဒီရှင်းလင်းချက်တွေနော်အဲ့ဒီလိုစကုတ္တကကလကိုဆယ်မျိုးတိခွဲခြားစိတ်ပြပြီးရှုပွားပြီးရင်အဲဒီမှာရှိတဲ့တေဇောလေးကိုလှန့်အယုံလိုက်တေဇောလေးကနေပြီးမှနောက်တစ်ခါယုတ်ကလအတက်ကိုထီကလာကိုရောက်တဲ့အခါမှာအားရှိတဲ့အတွက်နောက်ယုတ်ကလအတက်ကိုဖြစ်စေလိမ့်မယ်ယုတ်ကလအတက်လေးပေါက်ဖွာလာတယ်လို့ပြောတာသူတို့ဘလို့ဆက်ပြီးဖြစ်နေတယ်ဆိုတာနော်သူကဖြစ်ပြီးရင်ပြတ်သွားမှာပဲသို့တော့သူ့ရဲ့ generation ကိုခြံထားခဲ့တာအဲအဲ့ပုံစံနဲ့ယုတ်တရားဖြစ်နေတာဒါလေးကိုသိစေချင်လို့နော်အခုစဉ်ခဏနေကြရင်တော့နည်းနည်းအချိန်ရရင်ပြောပါဦးမယ်ခဏအကြောင်းဟုတ်လားခဏအကြောင်းအခုကခဏအကြောင်းမပြောခင်ဒါပြောပြနေအဲ့တော့အဲ့ဒီမှာတေဇောလေးကိုလှန့်အယုံပြီးအဲ့တေဇောလေးကနေပြီးမှနောက်ယုတ်ကလအတက်ကိုဖြစ်စေတယ်ကဲအဲ့ဒါမြင်အောင်ရှုပြီးတော့ဖြစ်ပေါ်လာတဲ့ယုတ်ကလလေးအဲ့ဒီယုတ်ဖြစ်ပေါ်လာတဲ့ယုတ်ကလလေးတော့ဥဒ္ဒဇယုတ်ဖြစ်တဲ့အတွက်ပတ္တာရယုတ်မပါတဲ့အတွက်သူကမကြည့်တဲ့ယုတ်ကလလေးဟ
ไอ้ยุคละเหลวละอายุอยู่ปีมาคุณน่ะตบอเตยชิมิวชุบาติงสีวิโรปทวีอาโบเตโซวายออสินอนัตยะตาออสาสุบิมาชุบาติงสีวิโรตุยะเตสัยอายุมิวอายุปีมาเนาะเตสัยละขณะริอายุปีมาอะเต็มมะแค่ดอกว่าชุนี่ดาริเวแท้ชุเนี่ยละแกไอ้ลูกชุบาติงสีไลดอไอ้ผิดบ่ล่ะยุคละแท้มาละตบอเตยชิมิวชิยะเน အဲ့ဒီသဘောတရားရှင်ပြောတဲ့မှာဘသူအဘောတေဇောဆိုတေဇောလေးပါဗျာနဲ့အဲ့ဒီတေဇောလေးကလည်းထီကလာရောက်တဲ့အခါမှာအာရှိတဲ့အတွက်နောက်ယုတ်လာတက်ကိုဖြစ်စီဗျာနဲ့ကဖြစ်ပေါ်လာတဲ့ယုတ်လာကိုလည်းညာနဲ့မြအောင်ကြည့်ပြီးတော့ဒီနေရာမှာတော့ရှုတတ်နေပြီနော်သူရဲ့ ဝန္နကန္ဓရတ္တဩဇာဆိုပြီးသောတရားရှင်မျိုးကိုရှုပါသိသိပြီးတော့အဲအဲ့မှာလည်းတေဇောပါဗျာနဲ့အဲ့တေဇောကလည်းနောက်ယုတ်ကလတက်ကိုဖြစ်စေဗျာနဲ့ဖြစ်ပေါ်လာတဲ့ယုတ်ကလလေးကိုအရင်ပြီးမှရှင်မျိုးခွဲချမ်းစိတ်ဖြာပြီးရှုပါသိသိပြီးတော့အဲ့ဒီပုံစံအတိုင်းသူက50တခါလေးကျရင်50သူ50 လေးစဉ်တခါလေးကျရင်50ပြောချင်တာဂျန်နရေရှင်း50လောက်ထိပေါက်ခွားပြီးမှသူကပြည့်စည်သွားတာသူကပြည့်သွားတာပဲဟုတ်လားသူရဲ့ဂျန်နရေရှင်းနေထားကြတာကဲအဲ့ဒါဆိုရင်ကမ္မဇယုတ်ထဲမှာရှိတယ်တေဇောဓာတ်လို့ခေါ်တဲ့ဥတုကိုရှုလို့ရသွားပြီဥတုဇယုတ်ကိုအဲကြောင့်ကမ္မဇယုတ်ထဲကပေါက်ခွာလာတဲ့ဥတုဇယုတ်ဖြစ်တဲ့အတွက်သူ့ကိုကမ္မပစ္စယဥတုသမုဒ္ဒနာယုတ်လို့ခေါ်တယ်ကံကြောင့်ဖြစ်
reaction မရှိတော့ဘူးအကုန်လုံးသူကလုံးလုံးပြတ်သွားတာသို့တော့ကိုကသူ့ရဲ့ ခုနပြောခဲ့တဲ့ကာယတတကကလရှိတယ်အဲ့ဒါကိုဆယ်မျိုးခွဲချမ်းစိတ်ပြပြီးရှုလိုက်အချိန်တို့အတွင်းမှာပြီးရင်တေဇောလေးကိုလှမ်းအာယုံယူအဲ့တေဇောကနေပြီးမှ၄၅ဆင့်ပေါက်ဖွားပုံကိုလည်းပဲအဆင့်ဆင့်ပေါက်ဖွားပုံကိုလည်းယောဂီပုဂ္ဂိုလ်ဉာဏ်နဲ့မြင်အောင်ရှုပြီးတော့သိမှုခက်တော့ဒါတထိုင်အတွင်းရှုလို့ပြီးသွားနိုင်တယ်ဟာနော်ပြီးရင်ဘဝတတကလကိုထပ်ခွဲလိုက်ဆယ်မျိုးတွေ့မယ်ပြ
being Zivida Noga Kalago, whom you take questions if you have issue, Rama Paratis or Nibmalis and Gazan Chip, only Yogi Pogo, and Yanemi on Chupa Dainsi Vido. Hello, Dainsi Lo Pidavi, so yeah. Yes, he might see that comes out, Emma Paret, Tizoga Nipima, Tizolo Corre, Uduga Nipima, Liz and Gazan, Chipwa Pongo, Yogi Pogo, and Yanemi or Chupa Dainsi Lo Pidavi. And out of the Bobo is okay. Thought out Rama Shire, Kamazakala, Lemu Shire, Dari Uleve, Rama, Titi, Matizo, Par, 80s on if you listen as a Piapua Pong, Layogi Pogo, and Yanemi, or Shuba things if you all. Taleva Timuketo, the Tandrama, Shulu Pina Nehari. Hola, the Tandrama, Shulu Pina Nehari. Holonga, the Madi to run out of Makabulu Yom Lupin. Hola. Dayamu, I do soon I go to as a okay. Emma, dear, can you get the Madine sooner? Tua Mimi Yashi had at the Madigo, two down like there, the Santa Madia, so just any Vitavima, Dagamatan Shubi, so Renatima, Kanika the Madipiani. The Yogaladi was shooting, level Kanika the Madina Shunia. Though Kanika the Madi, the Amyabio Nija, Kanika the Madi, Muro Hoyala, Mobuno, the Yogaladi, the Thai Long, and I don't like shooting like shooting Luyara, Niwanari Labima, Namashevu, Manashevu, Dayo. Hola. Dayamo, D. Lo Kanika the Madi, Yogo, the Mesopia, Kanika the Madi, Lotulukora, no? Dashali canali polare, Uma Tower of Aguduri Pete, the Aguduri Ulna, I unite, Daleva Kanika, the Marine Sum, never damn you, Bioram Hobu, no? Canago Amuya, Pianere, the Amuya Ulna, I be my sooner, Dakanika, the Marine Sum, never to look Yoja. Daleva Kanika, the Matilu, Bioram Hobu, the Geranger or Tlauti, Kanika, the Matis or Dilu, Simeon at the Matimu, the get Kanika, the Matis, sit. We better not shoot me. I can get them a deal to look for. No, get us so yeah.
နှာခေါင်းအတွင်းမှာရှိတဲ့ကမ္မဇာယုလေးမျိုးခုနပြောပြီးပြီအဲ့မှာလည်းပဲခွဲခြားစိတ်ပြပြီးရှုလိုက်ရင်တေဇောတက်ပါတယ်အဲ့တေဇောတက်ကနေပြီးမှလေးစံငါးစံဖြစ်ပွားပုံကိုအဆင့်ဆင့်ဖြစ်ပွားပုံယောဂီပုဂ္ဂိုလ်ညာနဲ့မြင်အောင်လက်တွေရှုပွားသိသိပြီးတော့ပြီးရင်ရှာမှာရှိတဲ့ကမ္မဇာယုကနေပြီးမှတေဇောပေါ့အဲ့တေဇောကနေပြီးမှလေးစံငါးစံဖြစ်ပွားပုံပြီးရင်ခဏခဏကိုမှာရှိတဲ့ကာယ
Chipapo, Haria Lucore, Nalo in Machide, Kamzakala Lazy Shide, Ekala Lazy will let Aquala and Tazo Pare, 8 days over need Malaysian as in Chipapo, Mulayogi Pug, and Yanemi or Shuba things he be okay. Any change in the time to a Maramati, Kamapesia Uduzayoti, Shulu Yagavi, Catalumutene, what the same medicine lager. Oh, Auga, Bama, the same medicine laram, oh, you know, Daria, Baribioni, Mamati, Uludam Shima, Hola. Yogi Boguri at the same medicine, Natan Lara, the same medicine, Sunri Lara, so Yogi Boguri, Kunale Lab, no? The same medicine, Forest Nepe. Okay, that's when Kamapesia Uduzayoti, Bidoi. Pidavi, so ye, now the Kakuna, Citizayoti, Shulabi. Citizayoti, a level Chautana Loma, Levi, Shubi, so, Missy will lie, you lie, Citizakalati, Yashire, a Citizakalatem, the Kulago, lie, Bima, Kuna, Lobatui, Avo, Tezo, Wayo, Wana, Kanda, Rada, Oza, so, eight the Wadia, Shim Yogo, Yogi Bogo, Quajan Savia, be Shubiro, Shubida, Kajan, Aima, Levet, Tez Olipar. 8 days Oliga, Leve, Tigala, Yoga, Kama, Ashire, now you glad the Kuchisire. ဖြစ်ပေါ်လာတဲ့ယုတ်ကလကိုလည်းညံနေမြောင်ကြည့်ကြည့်ပြီးရင်ခုနတိုင်းသောတရားရှင်မျိုးခွဲခြမ်းစိတ်ပြန်ပြီးရှုပြီးတော့ပထဝီအာဘောတေဇောဝါယောဟုတ်လားဝဏ္ဏဂန္ဓရတ္တဩဇာဆိုရှင်မျိုးတွေ့မယ်ခဲအဲ့ရှင်မျိုးထဲမှာလည်းတေဇောပါးပြန်နေအဲ့ဒီတေဇောကနေပြီးမှနောက်ယုတ်ကလတက်ကိုဖြစ်စေပြန်နေအဲ့ဒီပုံစံအတိုင်းတာမန်စိတ်ကြောင့်ဖြစ်တဲ့စိတ္တဇာယုတ်ဆို 20 30 ပဲဖြစ်ဖြစ်သူတို့ကတော့ဘာလဲ 20 30လောက်ပဲဖြစ်စီမယ်အဲ့တော့ကဲယောဂီပုဂ္ဂိုလ်တရားတွေအားထုတ်လိုက်လို့တမာတိတွေကောင်းလာပြီဆိုရင်အဲ့မှာအလင်းရောင်တွေဘာတွေတွေ့လာမယ်ဆိုတော့အဲ့ဒါဒီလိုပဲစိတ်တက်ပစ္စည်းဥဒ္ဒဇယုတ်တွေဆိုတာပဲခုနစိတ်ကြောင့်ဖြစ်တဲ့ဥဒ္ဒဇယုတ်တွေပေါ့နော်တမာစိတ်ဆိုရင်တော့သူက 20 အပြင်လောကကိုအဝေးကြီးအထိဖြစ်သွားစေနိုင်တယ်ဒီတစ်ဆင့်တစ်ဆင့်မကတော့ဘူးအဆင့်နေမရွတ်နိုင်လောက်အောင်ဒီဖြစ်သွားနိုင်တယ်လို့ဒီလိုပြောတာအဲ့တော့ယောဂီပုဂ္ဂိုလ်ကဲတမာတိတခုကိုထူထောင်လိုက်ထူထောင်ပြီးပြီဆိုရင်အဲ့မှာစိတ်စိတ်ဒဇယုတ်ကတော့သူကတော့ခန္ဓာကိုယ်မှာပဲပြန့်ပြီးမှဖြစ်တာစိတ်တပစ္စယဥဒ္ဒဇယုတ်တွေကြတော့အဲ့ဒီစိတ်ဒဇယုတ်တွေဘယ်မှာပါတယ်ဥဒ
ဝင်မို့လားဥမာထားပါတော့အလောကကတိုင်းကိုဝင်စားပြီးတဲ့အခါကျရင် तू အလင်းရောင်ကိုဖြန့်လိုက်တယ်ကဲဒီကြောင်းတဝင်းလောက်ကိုဖြန့်လိုက်တယ်ဆိုကြဆိုအဲ့ကြောင်းဝင်းထဲမှာရှိတဲ့အဲနတ်တွေပြိတ်တာတွေမြင်ရပါလို့ဤဆိုပြီးမှအဋ္ဌံပြီးမှရှုလို့မြင်နေဆိုရင်ဒါဟာသူ့ရဲ့ဗာလဲစိတ်တပစ္စယဥဒ္ဒဇယုတ်တည်းဆွိုင်းအင်မယ်အဲ့ဟာနဲ့အလင်းရောင်ကဖြန့်ထားတာအဲ့အလင်းရောင်အောက်မှာရှိတဲ့တရားတွေကိုမြင်အောင်ကြည်တာဒါကိုဗာလဲအလင်းရောင်နဲ့ကြည်တယ်လို့ပြောတာအဲ့တော့လက်တွေအာမထုတ်ဘူးဆိုရင်တချို့ကအလင်းရောင်ကိုလက်မခံဘူးလက်မခံတဲ့အတွက်အိမ်မှာဝေဖန်တိုက်ခိုက်နေရတယ်အများကြီးပဲဟုတ်လားစိတ်တပစ္စယဥဒ္ဒဇယုတ်ဆိုတာဒါကိုပြောတာစိတ်တဇယုတ်ကတော့စိတ်တဇယုတ်ကတော့သူကတော့ခန္ဓာကိုယ်ထဲမှာပဲပြန့်နှံ့ပြီးမှဖြစ်တယ်သို့သောအပြင်ကိုခန္ဓာအနေအပြင်ကိုထွက်လာတဲ့အလင်းရောင်တွေကြတော့စိတ်တပစ္စယဥဒ္ဒဇယုတ်လို့ခေါ်တယ်သူကဥဒ္ဒဇယုတ်ဖြစ်သွားတယ်စိတ်ကနေပြီးမှဟုတ်လားစိတ်ကနေပြီးမှတဆင့်ပေါက်စိတ်တဇယုတ်ကိုဓာတ်ခွဲလိုက်စေတဇာကိုတက်ခွဲလိုက်တဲ့အခါမှာအဲ့မှာတေဇောပါတယ်အဲ့တေဇောကနေပြီးမှခုနကလိုအစင်းစင်းပေါက်ခွာလာတဲ့ယုတ်ကလတ်တွေဒါကိုစေတပစ္စယဥဒ္ဒဇယုတ်လို့ခေါ်တယ်အဲ့ဒီစေတဇာအဲ့ဒီဥဒ္ဒဇကလတ်အတိအသီးမှလည်းပဲဘာတွေပါလဲဥဒ္ဒဇကလတ်အတိအသီးမှလည်းပဲတေဇောဓာတ်အဲဟိုတေဇောဓာတ်ကနေပေါက်ခွာလာတဲ့ဥဒ္ဒဇယုတ်မှလည်းပဲဝဏ္ဏဓာတ်ဆိုတဲ့အစင်းရူပယုတ်တွေပါတယ်အဲ့ဒီဝဏ္ဏဓာတ်ကနေဝဏ္ဏဓာတ်ရဲ့ကြည်လင်တောက်ပမှုကိုသူကဘာတုရရူပအလွန်တောက်ပတဲ့အယောင်လင်းလို့ဒီလိုခေါ်တယ်အဲ့တော့အလင်းရောင်တွေဘာတွေဖြန့်ပြီးမှထွက်သွားတယ်ဆိုတာအဲ့ဒါပဲအဲ့ဒီစာတွေထဲမှာအများကြီးရှိတယ်เนาะအဲတချို့ကသူတို့ချင်းဆွေးနွေးတယ်အဲသူတို့တရားအထုတ်နေတဲ့အခါမှာသူအကုန်လုံးဒီကြောင်းထဲမှာရှိတာတွေဘာတွေအကုန်လုံးကိုမြင်တယ်ဆိုပြီးမှမထေငယ်ကပြောတယ်အဲမထေကြီးကမေးတဲ့အခါမှာငါရှင်တရားထုတ်တဲ့အခါဘာတွေမြင်တော့ဆိုဒီကြောင်းထဲမှာရှိတဲ့ဟာတွေဒီရောအလင်းရောင်တွေဖြန့်ကြည့်အကုန်မြင်တယ်ဗျာဒီလိုပြောတယ်ဘာနောက်တစ်ယောက်ကျတော့သူကတော့ဒီကြောင်း
Chong there and open a chong went away long machine at home. Oh, Matei Jaro, Sarah Jaro, Lumian Rosero, Tujaro Alumo, Uredi, Cavaloga, the machine, my Pinero, the motor of the machine, and Nari, Parias, I go mean, eh, to Liam. Allah, Alu Sunday, let's hear. Dava lesson, eh? Eh, Kunara, Biore, say that busy Uduza Yoga, swine, he say a swine any book, San say to message for say to a swine. Taman Segaro, La Taman Segaro, Dora. เอ่อณเส้นตรงเนี่ยมั้ยဖြစ်စီတယ်စိတ်တပစ္စယဥဒ္ဒဇယုတ်ကိုအဲ့လိုမက်ဆေ့ဖို့စံစိတ်မက်ဆေ့ဖို့စိတ်တရားတော့အတင်လောကအထိအဲ့ဒါစัจ ယောဂီပုဂ္ဂိုလ်ကလည်းပဲဒီယုတ်တွေကိုဟိုတိုင်းမှဆိုတာတိအောင်အခုရွှေ့နေတာအဲကြောင့်မို့ဒီယုတ်တွေကဘလို့ဖြစ်ဖြစ်နေတယ်ဆိုတာယောဂီပုဂ္ဂိုလ်ကလောက်စင်သဘောပေါက်သွားပြီကဲဒါဆိုရင်စိတ်တပစ္စယဥဒ္ဒဇယုတ်မျက်စိမှာရှိတယ်စေတသာကလကိုတက်ခွဲအဲဒါမှာတေဇောပါတယ်အဲ့တေဇောကနေပြီးမှာနှစ်ဆင့်သုံးဆင့်ဖြစ်သွားပုံလေယောဂီပုဂ္ဂိုလ်ညာနဲ့မြအောင်လက်တွေရှုပွားသိမ့်စီပ
ပြီးရင်နှာခေါင်းမှာရှိတဲ့စေတသက်ကလကနေပြီးမှပေါက်ပွားပုံရှာမဟုတ်လားစင်ဝါဒွါရလူခေါ်တဲ့ရှာမှာရှိတဲ့စေတသက်ကလကနေပြီးပေါက်ပွားပုံပြီးတော့ခန္ဓာကိုယ်မှာပြီးတော့နှလုံးအိမ်မှာရှိတဲ့စေတသက်ကလကနေပြီးမှရှုပွားပုံဒီဇောတက်ကနေပြီးမှအစဉ်အဆက်ဖြစ်ပွားပုံကိုယောဂီပုဂ္ဂိုလ်ဉာဏ်နဲ့မြင်အောင်လှည့်ပြီးမှရှုပြီးတော့ဒါဆိုရင် 6ဌာနမှာရှိတဲ့စိတ်တပ္ပစ္စယဥဒ္ဒကလတိနဲ့ရှိပါသိသိလို့ပြီးသွားပြီနောက်တစ်ခုကတော့အရဇကလဆိုတာလည်းရှိသေးတယ်เนาะအရဇကလထဲမှာလည်းပဲဓာတ်ခွဲလိုက်ရင် 10 မျိုးပါတဲ့ဓာတ်ခွဲအဲ့ဒီပုံစံနဲ့သူကတော့ဆယ်စင်းစင်းစင်းအထိဖြစ်စေတယ်ဟုတ်လားသူကြတော့အာရပစ္စယဥဒ္ဒယောလို့တလို့ခေါ်တယ်ကဲအဲ့ဒီဟာကြတော့အာရဇယုတ်ကိုရှုပြီးမှဖြစ်ရမှာအာရဇယုတ်ကိုမရှုဘဲနဲ့သူကရှုလို့မသိနိုင်သေးဘူးကဲဒါကြီးဥကြည်စိန်နည်းနည်းစခရင်နဲ့ပြပေးအောင်မှတယ်နော်ယောဂီပုဂ္ဂိုလ်နဲ့အိတ်ချင်လာမှာတယ်တော်ပါဗျာဟုတ်လားအဲ့ဒါအိတ်ချင်တာဖြစ
เออเปียมาเลยเอ่ออังกฤษอ่ะกูရှင်းมั้ยทีเนาะโอเคเนี่ยเออเองเลยแท้ดีดีเสียเลยเปียละยังได้ยังไม่ทีมา เอ้ยไอ้มาอะไรดิตุ้ยล่ะตัวอะไรจะกะละไอ้คุณน่ะอุรุจะกะละดิผิดบัวติ้งชุบบัวติ้งซีปุ่มกูปะพี่ได้กันจังคุณน่ะขณะนี้จังเสียเปลี่ยนจังกูอ่ะอุเซนุบลูปอกบัวเลยสอดิกูปะจังเนาะอะแล้วดีเสียไปสิแต่มาไอ้เสียหมดคนเสียดิกูเสียมาดิคือเวสิเนาะว่า อ๋อไม่ใช่เว้ยเออนั่นก็คือนั่นก็คืออ่าใช่นั่นก็คือต้องใช่เรื่องอะไรเออคุณน่าเลยยังเปล่าๆเลยแต่ถ้าเราอุเซนุอาราจายุทธ์เสียพี่นี่เลยกูเนาะอาราจายุทธ์เสียพี่นี่เออถ้าว่าเราอาราจายุทธ์เสียพี่แล้วคุณน่าอุตส่าห์อยู่เลยปิดตัวเรา อะไรปีตัวบีสุยเพราะฉะนั้นอะไรจะอยู่กับเราเทมาชีเดอุดรใจอยู่เลยเสียชัวร์มาเอ้ยไม่ชัวร์อะไรจะอยู่ดีกว่ายังชัวร์ติงซีได้บุลูเลยก็อะไรจะอยู่ดีกว่าชัวร์ติงซีไม่ติงซีได้บุสุยยังตัวอะไรจะอยู่เทมาชีเดอยู่กับเราดีกว่าชัวร์ติงไม่ติงซีได้ดีกว่าส่วนตัวอะไรชัวร์เนี่ยมาเลยเป้ตัวนั้นเนี่ยแค่แค่ได้สิเนี่ยแต่จำว่าอะไรจะอยู่ดีกว่าเสียไปมาชัวร์ติงซีมา อ่าบลูชูบ้าดิ้งซิมเลยเอ้บลูชูบ้าดิ้งซิมเลยสุดเจ้ามาตัวนั้นเนาะดาริยาเย็บไปด้วยปีตัวไหนเนี่ยฮะ
เส้นเส้นนี้จะเส้นนี้จะเราเอาการชูละแต่เรื่องเส้นเวลาจะเก่าเนาะบางว่าวันเราดำมือหูดาวตัวบ้านเต็มไล่น่าเลยเอาสาฟะเต็มยูปีวิสันเล็ดด้วยชูละดีใจมาชูลุลอยนี่ไปเต็มแค่ดอกเนาะแล้วอาราจายุกลาดีกูชูร้อนไหมส่วนยังคุณอาอุดุจายุกลาดกูเนี่ยเป็นแบบปีตัวเราบ่อาราจายุกลาดีกูเลเวลเซฟมาชูอ่ะมันตัวอาราจากลากันเลเวล ตัวอาราจักกะละกะเลยเบกัมมะจักกะละเทมาชีเรออซาดาวเลอาราจักกะละลึกคนเสดจักกะละตัวอุรุจักกะละตัวเทมาชีเรออซาอาราจักกะละเทมาชีเรออซาไอ้สะดุตมุฏฐานิกะออซาดาวเลเวหาราอาราจักกะละลึกคนบ่เนาะเออดีเนี่ยมาอาราจักกูซาชูรอมเลยส่วนยอกิปกวะตุ้ยเยโปรซีเจอร์ไทม์มีมียาชีถ่าได้ตมาดิกูอเมญซงอย่างอ๋อทุรงไลปิยเอตมาดิกูอเฉคันมาฎักกัมมะตันชูไลมะจาเกนต้วยมาคละมูนี่ต้วยมั้ย တွေ့ပြီဆိုရင်အထူးသဖြင့်အဲ့ဒီအစာသက်အိမ်ကိုလှမ်းပြီးမှရှူလိုက်မိမိအစာစားပြီးစားအချိန်မျိုးဆိုရင်အဲ့ဒီအစာသက်တွေအစာအိမ်ထဲမှာပြည့်နေတယ်ပေါ့အဲ့ဒါတွေကိုလှမ်းပြီးမှဒက်ဂျီလေးပါဆိုက်ရှူလိုက်ဒါဆိုကလမုံတွေပဲတွေ့ပြီကလမုံတွေတွေ့ပြီဆိုရင်ကဲအဲ့ဒီကလတွေကမကြည့်တဲ့ယုတ်ကလတွေကုဒုဇာကလတက်တက်တွေတို့အဲ့တော့ကလမုံတစ်ခုကိုလှမ်းအာယုံယူပြီးမှခုနကတည်းကဒက်ဂ
ชุบยุคละตะคู่ก็อายุอยู่ปีได้ขาจายตุยะตะสันตะโบเล่ฤอายุปีมาปะทุวีอาโบเกโซวายโอวนะกันดะรัตตะโอสาสุอิตะโบเตียเล่ฤชิ่มิ้วก็ควัจันใส่ปะปีญะเน่มีเอาชุบิรอชุบปีได้ขาจายเอลุ 5 จ๋งละเนซงชุบบ่ชุบปีได้ขาจายเอริยุคละเทมมามูลายุคละเทมมา အဲ့မှာဒါကြီးတွေဒီမှာကြည့်ကြည့်ပေါ့ဒီမှာယုတ်ကလအစစချင်းဒီအစိုင်းထဲအောင်ရှုလိုက်တယ်လို့ရှင်မျိုးတွေ့မယ်ပေါ့ပထဝီအာဘောတေဇောဝါယောဝဏ္ဏဂန္ဓရတ္တဩဇာဆိုရှင်မျိုးတွေ့မယ်နော်အဲ့တော့တရားလေးတွေအဲ့ရှင်မျိုးအနည်းဆုံးပေါင်းထားတာအဲ့တော့ယုတ်ကလလို့ခေါ်တာအဲ့တော့အဲ့ဒီထဲမှာဩဇာဆိုတာပါတယ်အဲ့ဒီဩဇာအဲ့ဒီဩဇာကဟုတ်ပြီနောက်တခါဒီအစာအိမ်နိုင်ရန်ဝင်
ဒီဇောကိုပါစကတေဇောလို့ခေါ်တယ်အစာဝကြည်ကျစေတတ်တဲ့တေဇောဟောဒန်ဂျက်စတီဖိုင်ရပေါ့နော်ဒန်ဂျက်စတီဖိုင်ရအဲ့လိုခေါ်တယ်ကဲအဲ့တော့အဲ့ဒီတေဇောကလည်းပဲဘာလဲဆိုရင်ဒီခုနကဥဒုဇယုတ်ထဲမှာရှိတဲ့ဩဇာကိုသူကထောက်ပံ့တယ်ဒီပါစကတေဇောကဒီအရဇယုတ်ထဲမှာပါတဲ့ဩဇာကိုထောက်ပံ့လိုက်တယ်အဲ့လိုထောက်ပံ့လိုက်တဲ့အခါကျရင်ဒီဩဇာကဘာဖြစ်လာမလဲကဲဒီဩဇာနောက
ဒီကလပ်ပြာဆပ်ပုတ်တင်ဩဇာနဲ့ဒီဇီဝိတ္တနဝကကလောက်ထဲမှာပါတဲ့တေဇော
ဒီနှစ်ခုကပေါင်းပြီးမှာဒီကလပ်ပြားအထက်ကအထက်ကလပ်ရုပ်ထဲမှာပါတဲ့ဩဇာလေးကိုထောက်ပံ့လိုက်တဲ့ဆိုရင်အဲ့ဒီဩဇာလေးကလည်းနောက်ယုတ်ကလပ်တက်ကိုဖြစ်စီပြန်တယ်ဒီမှာဒါဒီမှာကျတော့ပထမဆုံးအဆင့်မှာတော့တခုကထောက်ပံ့တာဒီမှာကျတော့နှစ်ခုပေါင်းပြီးမှထောက်ပံ့တာဟုတ်ပြီနော်ကဲအဲ့တော့ဒီမှာယုတ်ကလပ်ဖြစ်ပေါ်လာပြီဖြစ်ပေါ်လာပြီဆိုရင်အဲ့ဖြစ်ပေါ်လာတ
process to gulabu tea on sure. Takwe be an oza bar, a oza liu mata, not a gas, oza tamagalatuku, takwe, eremale oza bar, oza of mata. Be in Sudan no galatuku, takwe, erema tizo bar, tizo of mata. Oza netizo upon him, talkman like bisuin, de producing scalabarema bar, oza and if you man, no yoga de kukisivane. A people are a yoga good takwe, shim yoshime. And now you go like the cool, that way, shim yushime, and my oza of matter. Eddie oza that is old, Zudan or Gagalago, that way, and my basket is old matter. A basket is on it, the oza and the coupon with hopman like this, we in the Kalatama by oza, now you go like the good pissy, and every bongs and edimaji, every bongs and a ballast has in sinners and laudi, Chedware, Muyen, the Aharaja Yoganibiba. Okay, I look bongs and a chedwa like that, okay. Yogi Bogu was allied as a radi, the Kazala yin, every books and then Connell Long Long, a Arazayo de Kanago Nandia Bian Bichinira. Ero Bachetomalas and Elu, Bokwa, Sayan, maybe my Satan Bokwa like that, a Arazayo de Musiti of Dore, Nati of Dore, Nakanti of Dore, Shati of Dore, Kanago Nandia Piedore, being hello in Tio Dore, Kanago Nandia Yoga. Along Arazayo de Aleve, Kanago Nandiama, Shinir, Blue Shinir, Rose Row. Elu sala ide asara asa ainega ni bima elu tu ye desa ya jau ni thapan bima produce lo lai de kajaro ai ma phi phi ne pian nan do la ana takha sa ye thame de khone ye so takha sa ye khone ye long lo ai kon san phi ni so so sa pi sa a chain ne nau pai a chain ni do ma du bo tu ye produce lo nai ne swan a ga do sa pi sa a chain ma asa ahara kaung yin kaung de lo produce lo me bo ma kaung mu so yin le be ma kaung de le lao tu a do produce lo da ne me bo အဲ့ဒါကြွားသွားတယ်เนาะအဲအဲ့ဒီပုံစံအတိုင်းနဲ့မိမိစားလိုက်တဲ့အစာအရာဒီမိမိရဲ့ခန္ဓာကိုယ်အနှံ့ပြန်မှာပြန်ပွားပြီးမှာအရဇယုတ်တရားဖြစ်ပွားနေတယ်လို့ယောဂီပုဂ္ဂိုလ်အမြောက်ကြည့်အဲ့ဒါဟုတ်သဘောပေါက်ပြီဆိုရင်ကဲမျက်စိကိုလည်းပဲဒီ အဲ့ဒါမှာဩဇာလေးမှတ်တာနောက်ယုတ်ကလတ်တခုကိုတက်ခွဲလိုက်အဲ့မှာလည်းရှင်မျိုးရှိမယ်ဩဇာမှတ်တာနောက်ဇီဝတ္တနောကကလကလည်းပဲမျက်စိမှာလည်းပဲရှိတယ်အဲ့ဒီဇီဝတ္တနောကကလကိုတက်ခွဲလိုက်ကိုမျိုးရှိမယ်တေဇောကိုမှတ်တာအဲ့ဒီဩဇာနဲ့တေဇောဒါတော့ကလပြားလို့ခေါ်တာပေါ့နော်ကလတုကလပြားဆိုသူတို့ချင်းကလချင်းတော့တူတယ်အမျိုးစားချင်းတူတယ်သို့တော့ကလတစ်ခုနဲ့တစ်ခုမတူဒီမှာလည်းရှင်မျို
ဒီဇောနှစ်ခုကနေပြီးပေါင်းပြီးထောက်ပန်းလိုက်ရင်ဒီဇန်နဲ့ကလထမှာရှိတဲ့ဩဇာကနေပြီးမှာနောက်ယုတ်ကလတက်ကိုဖြစ်စေတယ်အဲအဲ့ဒီထဲမှာလည်းတက်ခွဲလိုက်ရင်ရှင်မျိုးရှိမယ်နောက်အဲ့ဒီရှင်မျိုးထဲမှာရှိတဲ့ဩဇာကိုလည်းနောက်ဒီနှစ်ခုကထောက်ပန်းလိုက်ရင်အဲ့ဒီဩဇာနေနောက်ယုတ်ကလတက်ကိုဖြစ်စေတယ်အဲ့ပုံစံနဲ့ဆင်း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 ဒီဖြစ်ပွားဖြစ်ပွားပုံယော
ကရှုဘသိသိပြီဆိုရင်6ဌာနမှာအာရဇယုတ်တွေဖြစ်ပုံကိုယောဂီပုဂ္ဂိုလ်ကဉာဏ်နဲ့မြင်သွားပြီဟုတ်လားအဲအဲ့လိုဉာဏ်နဲ့မြင်သွားပါပြီဆိုရင်ခုနကဥဒ္ဒဇယုတ်တွေကဥစဉ်တို့ကမ္မဇယုတ်ထဲမှာရှိတဲ့တေဇောကနေပြီးမှ 10 ဇောအာရဇယုတ်ကိုတက်ခွဲလိုက်ရင်လည်းဘာပဲရှိမလဲ 10 မျိုးပဲရှိမှာပေါ့အဲ့ဒီ 10 မျိုးထဲမှာဒီမှာတော့ဇေယျထဲမှာပြထားဦးအဲ့ဇေယျဥစဉ်ဒီမှာရှာမထားမိဘူးเนาะအဲ့မှာတေဇောပါတယ်ပထူအာဘောတေဇောဆိုဒီတေဇောလေးပါတယ်အာရဇယုတ်ဒီယုတ်မျက်စိမှာရှိတဲ့အာရဇယုတ်ကလကိုတက်ခွဲလိုက်တက်ခွဲရင် 10 မျိုးတွေ့မယ်အဲ့ဒီ 10 မျိုးထဲမှာတေဇောပါတယ်အဲ့ဒီတေဇောကလည်းပဲထီကာ
ไอ้ရှင်မျိုးထဲမှာလဲတေဇောပါဗျာနဲ့အဲ့တေဇောကနေနောက်ယုတ်ဒီကာလရောက်တဲ့အခါမှာအရှိတဲ့အတွက်နောက်ယုတ်ကလတဲ့ကိုပြည့်စင်မယ်အဲ့ဒီပုံစံနဲ့ဗာလဲအရဇာယုတ်ကလတဲ့မှာရှိတဲ့တေဇောကနေပြီးမှာ 那下古那老所以嘛，那比嘛，属于比较超长那个。给大树叶，阿拉别些啊，乌鲁山有的嘞，比多比，阿拉讲撇瓜啦嘞，阿拉山有田里包瓜啦嘞，乌鲁山有瓜地嘞，撇多比，撇多比不？乌鲁山有的比多人，的阿拉山有瓜嘞，属于比是咯。给阿拉山有瓜嘞呗，给不老树瓜等些么来说，有的不过年年苗几他，这样的六月新边嘞。哎，然后库那个，水库的这个瓜啦。 กะกรรมสายุไอ้กรรมสายุกูเมษีมาสึกุตะตะกะกะละเลวตะคั่วละ10မျိုးတွင်ပြီးရင်အဲ့ထဲမှာလည်းဩဇာပါဗျာနေဟုတ်ပြီနော်ခုနဦးဇင်းတေဇောလို့ပြောခဲ့တာဒီမှာပထဝီအာဘောတေဇောဒီတေဇောကနေပေါက်ဖွားရင်ဒါဦးဥဒ္ဓဇကလလို့ခေါ်တယ်အဲကမ္မပစ္စယဥဒ္ဓဇကလဒီမှာကျတော့ဩဇာနေပေါက်ဖွားမှာအဲ့လိုတက်ခွဲတက်ခွဲလိုက်တဲ့အခါ10မျိုးရှိမယ်10မျိုးထဲမှာဒီမှာဩဇာလေးပါတယ်အဲ့ဩဇာလေးမှာဒါအ
န်ကိုမျိုးပြီးရင်ဒီမှာဒီဇောလေးရှိတယ်အဲ့ဒါလေးမှတ်တယ်အဲ့ဒီဩဇာနဲ့ဘာသာရုပ်ထဲမှာပါတဲ့ဩဇာနဲ့ဇီဝတ္တကလောက်ထဲမှာပါတဲ့ဒီဇောနှစ်ခုကပေါင်းပြီးမှဒါလေးကိုထောက်ပံ့လိုက်ရင်စကုတ္တကလောက်ထဲမှာပါတဲ့ဩဇာလေးကိုထောက်ပံ့လိုက်ရင်အဲ့ဒီဩဇာလေးကနောက်ရုပ်လက်တက်ကိုဖြစ်စေပြန်တယ်ဓာတ်ခွဲလိုက်ရင်ရှင်မျိုးတွေ့မယ်အဲ့မှာဩဇာကိုမှတ်ထားပြီးတော့အရဇကလယုတ်ကိုမျက်စိကိုရောက်ရှိလာတဲ့အရဇကလတစ်ခုကိုလည်းတက်ခွဲထားရှင်မျိုးတွေ့မယ်ဩဇာကိုမှတ်ထားပြီးရင်ဇိဝတ္တနောကကလတစ်ခုကိုတက်ခွဲကိုမျိုးရှိမယ်တေဇောကိုမှတ်ထားအဲ့ဒီဩဇာနဲ့တေဇောနှစ်ခုပေါင်းပြီးထောက်ပံ့လိုက်ရင်ခုနက producers ဩဇာကနေပြီးမှဘာဖြစ်မလဲနောက်ယုတ်ကလတက်ကိုဖြစ်စေပြန်တယ်ကဲအဲ့မှာလည်းပဲတက်ခွဲလိုက်ရှင်မျိုးရှိမယ်အဲ့ဒီပုံစံနဲ့ de procedure ကဘယ်ထိသွားမလဲဆိုရင်45ဆင်းထိသွားမယ်ဒါကြောင့်40လောက်နဲ့ရသွားမယ်ဒါကြောင့်50အထိဖြစ်နိုင်တယ်ဒါရေပုံရအနေနဲ့ပြောထားတာပေါ့နော်ကဲအဲ့လိုရှုပါသိသိလို့ယောဂီပုဂ္ဂိုလ်အောင်မြင်သွားပြီဆိုရင်ကဲဘာဝတတကကလထဲမှာရှိတဲ့ဩဇာကနေပြီးမှဒီလို45ဆင်းဖြစ်ပွားပုံကိုလည်းယောဂီပုဂ္ဂိုလ်ဉာဏ်နဲ့မြင်အောင်ရှုပါသိသိပြီတော့ပြီးတော့မျက်စိမှာရှိတဲ့ကာယတတကကလမျက်စိမှာရှိတဲ့ဘာဝတတကကလမျက်စိမှာရှိတဲ့ဇီဝတ္တနဝကကလကနေပြီးမှအဲ့ထဲမှာပါတဲ့ဩဇာကနေပြီးမှ45ဆင်းဖြစ်ပုံကိုယောဂီဘုရားဉာဏ်နဲ့မြင်အောင်လက်တွေ့ရှုပါသိသိပြီးတော့အဲ့ဒါကိုသဘောပေါက်သွားပြီဆိုရင်ကဲသောတရရမှာရှိတဲ့ကမ္မဇက်ကလတ်တွေလည်းပဲရှိတယ်၄စီအဲ့ထဲမှာလည်းဩဇာပါတယ်အဲ့ဒီဩဇာကနေပြီးမှဒီနှစ်ခုကနေပြီးထောက်ပံ့လိုက်တယ်ဆိုရင်45ဆင်းဖြစ်ပွားပုံကိုလည်းယောဂီဘုရားဉာဏ်နဲ့မြင်အောင်ရှုပါသိသိပြီးတော့ကဲကြံတဲ့ဌာနတွေလည်းပဲထို့အတူပဲရှုပါသိသိပြီးတော့အဲ့ဒါကိုတော့ကမ္မပစ္စယဩဇာတမကကလာလို့ခေါ်တယ်နော်သူကကမ္မကြဩဇာ of ကမ္မကြရူပကလာပသူကတော့ဓမ္မတော့ကမ္မကြဩဇာ of ကမ္မကြဩဇာ of ကမ္မကြရူပကလာပဒီလိုသုံးထားတယ်သူကကမ္မဩဇာတမကကလာပ from ကမ္မကြရူပဒီလိုသုံးတာပေါ့နော်အဲကမ္မကြရုပ်ထဲကနေပြီးမှပေါက်ပွားထွက်ပေါ်လာတဲ့ဩဇာတမကကလာရုပ်တွေအာရဇရုပ်တွေလို့ဒီလိုသုံးတယ်ကဲအဲ့ဒါဆိုရင်ပြီးသွားရင်ခုနစေတဇကလတ်ကိုလည်းပဲထို့အတူပဲယောဂီပုဂ္ဂိုလ်ကစေတဇကလမူရင်းအနေနဲ့စေတဇကကလလည်းပဲ6ဌာနလုံးမှရှိတယ်ဒီကိုလုံးမှရှိတယ်အဲ့တော့မျက်စိမှာစေတဇကလလေးတခုကိုတက်ခွဲလိုက်ရှင်မျိုးတွေ့မယ်အဲ့ထဲမှာဩဇာကိုမှတ်ထားပြီးရင်အရဇကလတခုကိုတက်ခွဲလိုက်ရှင်မျိုးရှိမယ်ဩဇာကိုမှတ်ထားပြီးရင်ဇီဝတ္တနောကကလကိုမျက်စိမှာရှိတဲ့ဇီဝတ္တနောကကလကိုတက်ခွဲလိုက်ကိုမျိုးရှိမယ်တေဇောမှတ်ထားအဲ့ဒီဩဇာနဲ့တေဇောနေတခုကနေပေါင်းပြီးထောက်ပတ်လိုက်ရင်စေတဇကလထဲမှာပါတဲ့အော်နော်စေတဇဩဇာဩစေတဇကလာပါတဲ့စေတဇဩဇာစေတဇကလတ်ထဲမှာပါတဲ့ဩဇာလေးကနေနောက်ယုတ်ကလတ်တက်ကိုဖြစ်စီမယ်ဒီနှစ်ခုကတော့ထောက်ပံ့မှာပဲသူကဩဇာထမကမှန်တယ်များဒီနှစ်ခုကထောက်ပံ့တာပဲဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ဗာလဲယုတ်ကလတ်တက်ဖြစ်ပေါ်လာမယ်ဖြစ်ပေါ်လာတယ်ယုတ်ကလတ်ကိုတက်ခွဲလိုက်ရင်ကိုရှင်မျိုးရှိမယ်အဲ့မှာဩဇာကိုမှတ်ထားနောက်ဒီနှစ်မျိုးကထောက်ပံ့လိုက်ရင်အဲ့ဩဇာလည်းနောက်ယုတ်ကလတ်တက်ကိုဖြစ်စီမယ်အဲ့ဒီပုံစံနဲ့20 30တော့ယုတ်ကလတ်တွေကိုဖြစ်စေတယ်ဒါစိတ်တပစ္စယဩဇာထမကကလယုတ်လို့ဒီလိုခေါ်တယ်စိတ်တဇယုတ်တွေကနေပြီးမှမူရင်းစိတ်တဇယုတ်တွေတွေကနေပေါက်ပွားလာတဲ့ဩဇာထမကကလတွေလို့ဒီလိုခေါ်တယ်ကဲအဲ့ဒါမျက်စိမှာရှုပါသိသိတတ်ပြီဆိုရင်ဉာဏ်နဲ့ဓာရတွေလည်းပဲလှည့်လည်ပြီးမှရှုပါသိသိပြီတော့6ဌာနလို့နော်
အဲ့ဆိုရင်စိတ်တစားရုပ်တွေပေါက်ဖွားလာတယ်ဩဇာထံကကလယုတ်တွေရှုပါသိသိပုံလည်းပဲယောဂီပုဂ္ဂိုလ်ဉာဏ်နဲ့မျိုးရှုပါသိသိတာပြီးပြီးရင်ကဲခုနတိုင်းပဲအိမတိဟောပေါ့ဦးဇင်းတို့ဥဒ္ဒဇယုတ်တွေရှိတယ်၆ဌာနလုံးမှာအဲ့ဒါဥဒ္ဒဇယုတ်တစ်ခုကိုမျက်စိမှာရှိတဲ့ဥဒ္ဒဇယုတ်တစ်ခုကိုရှုကြည့်လိုက်ပေါ့ ရှင်မျိုးရှိမယ်အဲ့ဒီရှင်မျိုးမှာဩဇာလေးပါပြန်တယ်အဲ့ဩဇာလေးကိုမှတ်တာပြီးရင်ခုနကနှမျိုးလည်းပဲတက်ခွဲခွဲပြီးရင်အရဇယုတ်ရယ်ပြီးရင်ဗာလဲဇီဝတ္တနောက်ကလောက်ထဲမှာပါတဲ့တေဇောရယ်ဒီနှစ်ခုကပေါင်းပြီးထောက်ပတ်လိုက်ရင်ခုနကမျက်စိမှာရှိတဲ့ဥဒ္ဒဇယုတ်ထဲကပေါ့နော်ဥဒ္ဒဇဩဇာကနေမနယုတ်လက်တက်ကိုဖြစ်စေပြန်တယ်ကဲအဲ့ဒါကိုလည်းပဲတက်ခွဲလိုက်ရှင်မ
Sen, Senesen, the Pisidata. Kamaza, hola, Uduzayo tema pare, Ozagani, my Sesen, Senesen Pisid. Kunaga, Arazayo tema pare, Tizogani, be my leve, while a Sesen, Senesen Pisid. Erali will ever matter. Kalu, Shuba, Dainzi, that be Chautan alone, Levi, Shuba, Dainzi, that be so ye. Udu Pisia Arazayo till Shuba, Dainzi, Lubidavi. Hola, Uduzayo tema pare. Ozagani Pima says and sends and Chipwa Densi from Watch out and alone, Lelema, Shubero. Kalu Shuba Densi like Bis and Yogi Pogoga. Kamaza Citiza Uduza Arazayoti, Bidavi. A change of Maya Maga. Dima the Chazia Pia and Oyara Yare Dodo. Dima Webia Lightom. Dima Kamazayo A change of Maya Maga. Kamazayo came up by it. Tizoga lebe, lazing as in Pisidi. Ozaga lebe, lazing as in Pisidi, Eralimata. Say the Zayotema parte Tizoga lebe, Nasin don't in Pisidi, Taman six wimble, no? Ozaga lebe, Nasin don't in Pisidi. Eralimata. Piro Kunaga a die. Uduzayotema parte, Oza. Uduzayotema parte, the Uduza utema pare, Ozaga, leve, sessions in a sempicity. Araza utema pare, tizoga leve, sessions in a sempicity, Eralimata. Throughout a busy basabo, no, a chinia, bianbiana, a duwe, sessions in a seme. Araza utema pare, Araza utema pare, tizoga leve, sessions in a chin. Uduza utema pare, Ozale, sessions in a se, alopicity. Erali, a change of matter. Allo, so ye. Tao, a change of now some conclusion low me, so ye. Say there's a color tangle time, Kamazai, Yokala, Citiza Yokala, Uduza Yokala, Haza Yokala, Clati, Shire, Classidis. Kamazakala tema, say with the Gagalago, so Javazo, the Hula Gola and the Bobby. Ayo, say with the Gagalago, Daquella and Sam you to him. A Sam Yure ma, tis holy part. A tis all a Tikala Yodekama, Ashire, now Yokala de Gupizire, Eri Muyenkala tema, Ozale part. Every Ozagala didn't you a top one like this, and now you're glad they could see. A people are a yoga to Daquella and let Tizole Pare, Ozale Pare. At Tizola and now you're glad they go pissime, Tikalaya deca. Ozagala and now you're glad they go pissime, didn't you a top one like their car. Every bones and net Yogala the Kuanibiman, Nakuana Kuabi Chipanija. B and do your generation is some guys and do up Yadora. Now that generation will produce Malone, I know, Tabe. Yodi, a blue chipwani, as well. Kanaguma, a look chipwani. Okay, the lauso, yeah. Yogi Boguri, and Missy Nana Shaku, Nalong, a Chautana Luma, let me my shoe it all. Okay, as in Yogi Boguri, drawing me and Dabitin. Loro, me, Jauri, the Arijania. You really love where it's a little roti, but the Maria, the Biro, the Maria, me, I love it. Arajamo, two don't kind of war, Maluin, yes, of your veteran hammer. Hola. The Tamahi door, yet have done Zana deep pathetic. The Martin Bigway, Pavita, the Mahi door, yet have done Zana deep pathetic. Canana horny Arab. The Madi to Dongja, the Madishi and the Yodin and the Shipian at the water body, who diamonds were DDS or Arab Gara. Obila. Rajam, eh, man, you were not a Pulan is saying a blue lot of Arab Gara, no? The Yodin and you. Those are good of microscope, Kunina, a clap mulatido, Dumia. The clap mulatima, she did.
ဟာဒီကြတော့သူတို့မမြင်နိုင်တော့ဆဲလို့ပါလို့နော်ဆဲလို့မြင်ပါပေါ့အဲ့ဒါမှာရှိတဲ့ဒီသဘောတွေကြတော့အဲ့ဒါတမာတိရဲ့ဆိုရင်လည်းရှိရတော့ဒါကဲအဲ့ဒါဆိုရင်ဒါကြီးတွေအခုကမျက်စိနာနာရှာကိုနှလုံးဆိုတဲ့၆ဌာနာ၆ဒွါရဲ့မှာရှိတဲ့ကမ္မဇ္ဇစိတ္တဇဥဒ္ဒဇအာရဇယုတ်ကလတိရှုပါသိသိလို့ပြီးသွားပြီအဲ့လိုရှုပါသိသိလို့ပြီးသွားရင်ရုပ်အစ်စ်တရားပြီးသွားပြီရုပ်အတုတွ
ုလည်းပဲဘလို့ဖြစ်တယ်ဆိုတာကိုရှုပါသိသိရတယ်အခုကအဲအဲ့တော့ဒါကြီးအဲ့ခုနဇာပြမလားဒါကြီးပြမလားဦးစင်းပြအောင်ဟိုဆရာတို့ဆရာပြတော့တပည့်တော်ပြန်ဆရာမနေ့ကပဲပဲစာမျက်နှာမှာလည်းမသိစီဟမ်ရပါတယ်ဦးစင်းပဲရှာလိုက်ပါမယ်ကဲတွေ့ပြီနော်ကဲအဲ့ဒါမျက်စိမှာရှိတဲ့ဟာတွေခုနအတိုင်းရှုရတာဒီမှာတော့ဒါဇာအနေနဲ့အချင်းချုပ်ပြီးပြောပြလိုက်တာအဲခုနကဟာကိုပြန်ပြီးမှချုပ်ကြည့်မယ်ဆိုရင်တခုလောက်သိရင်ကျန်တာသိသွားမယ်မျက်စိမှာရှိတဲ့စကုတ္တကကလကုလည်းတက်ခွဲခဲ့ပြီကာယတ္တကကလည်းတက်ခွဲခဲ့ပြီဘာဝတ္တကကလကုလည်းတက်ခွဲခဲ့ပြီပြီးတော့ဇီဝတ္တနောကကလကုလည်းတက်ခွဲခဲ့ပြီအဲ့ဒီကလ၄စီးကိုကမဇယုတ်ကလကံကြောင်းဖြစ်တဲ့ယုတ်ကလလို့ခေါ်တယ်ဟုတ်ပြီနော်ပြီးတော့စိတ်တဇကလခုနမကြည့်တဲ့ယုတ်ကလတမျိုးကိုလည်းတက်ခွဲခဲ့ပြီ၈မျိုးရှိတယ်ဒါကိုစိတ်ကြောင်းဖြစ်တဲ့ယုတ်ကလလို့ခေါ်တယ်ဒါ၆ဌာနလုံးမှာရှိတယ်ဒါကတော့မျက်စိမှာပေါ့မျက်စိမှာအရင်ပြောပြတယ်ကဲတော့ဥဒ္ဒဇယုတ်တွေကိုရှုတော့မယ်ဆိုရင်တာမအနေနဲ့ဆိုရင်သူက၈မျိုးပဲရှိတယ်သို့သောဒီဥဒ္ဒဇယုတ်တွေကဒီကမ္မဇယုတ်ထဲမှာပါတဲ့တေဇောဟောဒီတေဇောကနေပြီးမှခုနအတိုင်း40 50ပေါက်ဖွားသွားတဲ့ဟာအဲ့ဒါတွေကလည်းပဲဥဒ္ဒဇယုတ်ကလတည်းပဲဒီစိတ်တဇယုတ်ခက်တဲ့မှာစိတ်တဇကလထဲမှာပါတဲ့တေဇောကနေဒီကာလရောက်တဲ့အခါမှာ20 30ပေါက်ဖွားသွားတာအဲ့ဒါတွေကလည်းပဲစိတ်ဇကလတည်းပဲဒါတမန်စိတ်ခုနလိုဇန်စိတ်မစိတ်ဖို့စိတ်တည်းဆိုရင်ဟိုးဗာလဲမိမိရဲ့ညာအမှုကိုကြည်ကြည်သလိုအယောင်လဲနေအပြင်ထွက်သွားတယ်ဆိုတာအဲ့ဒါစိတ်တပစ္စယဒီစိတ်ကြောင့်ဖြစ်တဲ့စိတ်တပ္ပစ္စယဥဒ္ဒဇယုတ်တွေလို့မှတ်ထားเนาะအဲ့ဒါဒီစိတ်ကြောင့်ဖြစ်တဲ့ဥဒ္ဒဇကလကတော့စိတ်တဇကလကတော့ဒီအတွင်းထဲမှာပဲဖြစ်တယ်ခန္ဓာကိုယ်ရဲ့အပြင်မှာမဖြစ်ဘူးအဲ့ဒါအယောင်လဲနေအပြင်ကိုဖြာထွက်သွားတယ်ဒီတမာတိတွေကောင်းတဲ့အခါမှာ the light of wisdom တို့ the light of concentration တို့ဆိုတာဒါကိုပြောတာပေါ့အဲ့ဒါကျရင်စိတ်ဒီတေဇောကနေပြီးမှပေါက်ဖွားအစင်းစင်းပေါက်ဖွားသွားတယ်စိတ်တပ္ပစ္စယဥဒ္ဒဇယုတ်ကလတည်းထဲမှာပါတဲ့ဒီဝဏ္ဏဓာတ်ရဲ့အယောင်အဲ့ဒါကိုဘာတုဒ္ဒရူပအလွန်ကြည်လင်တောက်ပါတဲ့အယောင်လို့ခေါ်တယ်ဝဏ္ဏဓာတ်ရဲ့အယောင်နော်အဲ့ဒါလေးမှတ်ထားဝဏ္ဏဆိုတာရူပယုံအယောင်လင်းမယ်အဲအဲ့ဒါဒီမှာအလင်းယောင်နေ light မခံနဲ့ light is not light is color color is the object or eye ဆိုပြီးမှလုံနေတဲ့လူတွေရှိသေးတယ် mind လည်းရတယ်နော်အဲ့ဒါအခုမှ Facebook တွေ YouTube တွေမှာရှောက်တင်ပြီးအဲ့ဒါဖောက်တော့မကောင်းကြောင်းဖြတ်နေတဲ့နိုင်ငံသားရှိသေးတယ်ဟာဒုက္ခဒါတွေကိုသူသဘောမပေါက်ဘူးဒါပဲဒီဝဏ္ဏဓာတ်ရဲ့ကြည်လင်တောက်ပါမှုပဲเนาะကဲအဲ့ဒါဆိုရင်ယောဂီပုဂ္ဂိုလ်ကတည်သွားပြီတည်သွားတော့ခုနဥဒ္ဒဇကလကကမ္မပစ္စယဥဒ္ဒဇကလလည်းပြီးသွားပြီစိတ်တပစ္စယဥဒ္ဒဇကလလည်းပြီးသွားခုနအာရဇကလကိုတက်ခွဲလိုက်ရင်ကဲ၈မျိုးပါပဲ၆ဌာနလုံးမှာခွဲလို့ရတယ်၈မျိုးအဲ့ဒီ၈မျိုးထဲမှာဒီတေဇောပါတယ်အဲ့ဒီတေဇောကနေပြီးမှ၁၀စင်း၁၂စင်းပေါက်ဖွားသွားတယ်၁၀စင်း၁၂စင်းပေါက်ဖွားသွားတယ်အဲ့ဒါကတော့အာရပစ္စယဥဒ္ဒဇယုတ်လို့ခေါ်တယ်။ကဲဒါဆိုရင်ကမ္မဇယုတ်ထဲမှာလည်းဥဒ္ဒဇယုတ်ပါတယ်စိတ္တဇယုတ်ထဲမှာလည်းဥဒ္ဒဇယုတ်ပါတယ်ဥဒ္ဒဇယုတ်ထဲမှာလည်းဥဒ္ဒဇယုတ်ပါတယ်အာရဇယုတ်ထဲမှာလည်းဥဒ္ဒဇယုတ်ပါတယ်တေဇောကိုဥဒ္ဒလို့ခေါ်တယ်။ကဲအဲ့ဒါဆိုရင်အဲ့ဒီမှာဥဒ္ဒဇကလတ်တွေဘယ်လိုဖြစ်တယ်ဆိုတော့ရှုပါသိသိလို့ပြီးသွားပြီ။ပြီးတော့အာရဇကလတ်ကလည်းခုနအတိုင်းအစာရင်ကနေအစာပြန့်ပွားလာလိုက်တဲ့မျက်စိထိရောက်ပြီဆိုရင်ကဲအဲ့ဒီမှာအာရဇကလတ်မျက်စိမှာရှိတဲ့အာရဇကလတ်ကိုရှုရင်ဒီ၈မျိုးရှိမယ်7မျိုးရှိတော့အဲ့ဒီဩဇာတဲ့အာရဇဩဇာလို့ခေါ်တယ်။အဲ့ဒီဩဇာကလည်းပဲဒီမှာစေတသက်စကုကမ္မဇကလပေါ့စကုတသက်ကလကိုတက်ခွက်လိုက်ရင်7မျိုးရှိမယ်။အဲ့ဒီမှာဩဇာလေးပါတယ်။အဲ့ဒီဩဇာကလည်းခုနက2မျိုးကထောက်ပံ့လိုက်တယ်ဆိုရင်နောက်ယုတ်ကလတက်ကိုဖြစ်စေတယ်။တက်ခွက်လိုက်ရင်ဒီ7မျိုးတွေ့မယ်။အဲ့ဒီမှာဩဇာပါတယ်အဲ့ဒီဩဇာလည်းနောက်ယုတ်ကလ2မျိုးကနေပြီးထောက်ပံ့လိုက်ရင်နောက်ယုတ်ကလတက်ကိုဖြစ်စေတယ်။အဲ့ဒီပုံစံနဲ့ तू က40 50ဖြစ်ပွားစေတယ်။ကမ္မဇယုတ်ထဲကပါတဲ့ဩဇာကနေ40 50ဖြစ်ပွားသွားတယ်စေတဇာဥထဲမှာပါတဲ့ဩဇာကနေ20 30ဖြစ်ပွားသွားတယ်။ဥဒ္ဒဇကလထဲမှာပါတဲ့ဩဇာကနေပြီးမှ10စင်း12စင်းဖြစ်ပွားသွားတယ်။အဲဟုတ်ပြီနော်10စင်း12စင်းဖြစ်ပွားသွားတယ်။အဲ့ဒီပုံစံအတိုင်းနဲ့ကလတ်တိုင်းမှာကြည့်လိုက်ပြီဆိုရင်ဒီမှာလဲတေဇောပါတယ်ဒီမှာလဲဩဇာပါတယ်။ဒီမှာလဲတေဇောပါတယ်ဒီမှာလဲဩဇာပါတယ်။စိတ်ကလတ်တိုင်းမှာအဲ့ဒါပါတယ်။ဟုတ်ပြီလားတေဇောပါတယ်ဩဇာပါတယ်။အဲ့တော့ဒီတေဇောကလည်းပဲဒီကလတ်ရောက်တဲ့အခါမှာအရှိတဲ့အတွက်ယုတ်ကလတ်အစ်ကိုဖြစ်စေတယ်ဩဇာကလည်းပဲဟိုနှမျိုးကနေပြီးထောက်ပံ့လိုက်တဲ့အခါမှာ
now you could take a piece of it. Eight pongs and net. Three generation is some dogs and colon piatora, Bamiro. Eight pongs and net, then we are canacuma. A Kamaza citizen Uruza Arazayo diaro, Piepua, Manira, Hola, and San Edemia, Era Dima, Arabe. Hello, pongs and net, Missima, she the yogla de Sulaye, Missima, yogla, and you saga, Benamu Piatuaro, Diziama, ma Huava Telavi, Suda no Cacala Patella. Designers and my dead net don't ling a chow con. A glam musa conamu, you amusa, chows and net don't you look to dia. Get out the whole about Dwabi, saying Yogi Bogua. Gamma, Dodda Drama let two do it. No chows it don't you, yogla musa conamu, you amusa chows it don't you. Get now, Gana Drama let two do it. Yogla musa conamu, you amusa chows and net don't you. Peter. Same word, Dora Malavetto Dube, Yogla Musa Conamu, Yu Musa Chalcetumu. Kaya Dora Malave, Yogla Musa, Kaya Dora Jara Duma, Kaya Tedaka, Gia Yogalaka, Kaya Tedaka Lapeshi, Tayamu, Duaro, Yogla Musa, Chamu, Yu Musa Nazetumu. You know, Hadia Lucore, Manodra, Mano Lucore, Hadia and Low Imashi, Yoga Chalcetumu. Kara Leve, Yogla Musa, Conamu. You musa chose it to you. Ima dua bawa de gagala, hadia de gagala, li down like a no? Every bongs and a chowta nama, she de yogala dine, yog musari, yogi bogo, shuba things in the bidwabi, so ye. Okay, yona session you, nipana session you bibo. We better not shuba don't dalu yare, yodi, shuba things in the bidwabi. Okay. Shuba things he looked to a bit of Payoga Bajan Pet as well, Yogi Bogo, Tidavi, Kamazayo de, Citizayo de, Ruzayo de, Arazayo de, Yogi Boko, Colo, Shuba things he tatuavi, okay, Taria, Zeno, a Senator Shuba things he lavas and Kuna Priya di the Marisan, Maman Ting Jau, Manapa Wanya Lawson, come on be it, Dagoma be the Nata, Warashi did it, and I will go change the la. You are imagine like now my, eh? ချင်းရှိပါတယ်ဆရာတော်ဘက်ကဒါအပြင်မှမှာဆိုလို့ချင်းရှိပါတယ်ကဲလို့ဆိုရင်ရုပ်အတုရှုပုံနောက်မှာသွားတာပေါ့နော်တပါဗျာရုပ်အတုရှုပုံကအဲရုပ်အတုရှုပုံနောက်မှာသွားတာပေါ့အဲ့ဒါဆိုဣရိယာပုတ်ရှုပုံမှာနည်းနည်းတည်သွားတာပေါ့ရုပ်ကမ္မထာနဲ့တောင်ဒါတုံးတုံးဟိုဓကမ္မထာဆက်လာအရာပါတယ်ဒီလိုအသေးစိတ်ဥစဉ်ကတော့ဒီလိုရှုပွားပုံကိုအဓိကထားပြီးပြောပြသွားမယ်အဲ့လိုဆိုဒီရုပ်တွေနာန
apply abhidhamma and meditation practice ဆိုတာပဲဟုတ်လားအဲ့ဒါတရားကြီး apply လုပ်ပုံတည်သွားပြီဘလို practice လုပ်တယ်ဆိုတာလက်တွေ့အားထုတ်ဖို့ပဲလိုတော့တယ်နော်အဘိဓမ္မာတွေကိုရှုမရပါဘူးဆိုအဘိဓမ္မာဆိုအဲ့ဒါပဲအဲ့ဒါဟိုမှာတော့သူ့ရဲ့ဖြစ်စဉ်အတိုင်းနေဟောထားတာသို့သောတကယ်တမ်းရှုပွားတာဒီလိုရှုပွားတာအဲ့ဒါဆိုရင်ခုနအတိုင်းယုတ်တွေ18မျိုးပြီးသွားပြီနိဗ္ဗာန်တော့18မျိုးနောက်အနိဗ္ဗာန်ယုတ်10မျိုးကြံမယ်အဲ့ဒါဆိုရင်28မျိုးအဲ့ဒါဆိုရင်ဘေယုတ်ကဘာကြောင့်ဖြစ်တယ်ဆိုလဲအခုဒီမှာတိလာပြီတိလာရင်ရူပပရိစေတဉဏ်ရပြီရူပပရိစေတဉဏ်ပြီးရင်နာမပရိစေတဉဏ်လာနာမရူပပရိစေတဉဏ်ပြီးဆိုရင်တရားကြီးတွေဘာဖြစ်ပြီးထင်လို့အဲ့ဒါဒုက္ခသစ္စာကိုသိပြီလို့ခေါ်တယ်ဟုတ်လားဒုက္ခသစ္စာကိုသိပြီအဲ့ဒါဒုက္ခတွေဖြစ်ပြီးပြည့်နေတဲ့ဒုက္ခတွေဩခုနကအဲ့ဒီမှာအဲ့ပေါ်တန်တတိကနာတမူဝကနာကိစ္စကနာတွေနောက်အပ္ပမပေါင်းပြောတော့တာပါနော်တင်ပါဗျာကဲအခုတော့အဲဒါကြီးတွေတိသွားပြီဆိုတော့လက်တွေ့အားထုတ်ဖို့ပဲလိုတော့တယ်နော်ဘယ်လိုအားထုတ်ရမလဲဆိုတော့ပန်းနိုင်တကူအောင်မြင်သွားပြန်ပြီတင်ပါပန်းနိုင်တကူအောင်မြင်သွားပြန်ဟုတ်လားပန်းနိုင်မရောက်သေးလို့မထင်နဲ့အောင်မြင်သွားပြန်ပြီနောက်ဒါတဲ့ပုံမြင့်နဲ့ပန်းနိုင်ရောက်ချင်တော့သွားဖို့ပဲရှိဟုတ်လားဒီလောက်တာရထားပြီစင်ဒါကြီးတွေနောက်ဘုရားတွေ့ပြီစင်ဘုရားဟောလိုက်တာနဲ့ဟုတ်လားဘုရားနဲ့တွေ့ပြီစင်ဘုရားဟောလိုက်တဲ့ဒီရုပ်ကြောင့်ဒီအနံကြောင့်ဒီကောဒီလိုတော့အားထုတ်ထားပြီစင်တော်ချောတန်းတည်ရပေါ့တန်းတည်ရတဲ့တခါတခါဝိပဿနာရှုပြီးအဲ့ဒါမညံပူညာရတယ်ဆိုတော့အဲ့ဒါပဲတရားနာရဲ့နဝိပဿနာမညံပူညာရတယ်ဆိုတော့သူတို့အဲ့လိုအထောက်ထားတာအရင်အခုဦးဇင်းကဒီလိုပြောနေတာနဲ့တကယ်တမ်းဓာတ်ကြီးတွေဓမ္မကြီးတွေတော့ဟိုတုန်းကအကျဉ်းညစ်အောင်အထောက်ပြီးသားဆိုရင်တခါလေးလိုက်ရှုလို့ရတယ်ဝိပဿနာဟုတ်လားလိုက်ရှုလို့ရတယ်ကဲဒါဆိုရင်ရပြီကဲအဲ့တော့ဓာတ်ကြီးတွေရုပ်တရားတွေကိုဘယ်လိုရှုပွားသိမ့်စီရမယ်ဆိုတာအ ਨੇ အကျဉ်းတော့တည်သွားပြီတည်သွားပြီဖြစ်တဲ့အတွက်ကဲဒါနဲ့ပတ်သက်ပြီးမှမေးစရာရှိရင်မေးကြ။အဲ့ဒါဆိုရင်ဦးဇင်းက
ဖြစ်ပါတယ်ဗျာကျေးဇူးအများကြီးတင်ပါတယ်ဖြစ်ကိုစိတ်နေဖြစ်ချမ်းသာချမ်းသာပါစေရော